ရှင်ကကြတော့ဒီပါပိုင်းလေးရတယ်တကယ်တော့ဒါကျွန်တော်ဖန်တီးထားတာမဟုတ်ပါဘူးဒီချဲဇွန်ပေါ့နော်ဆရာသူဖန်တီးထားတဲ့အရာလေးကိုကျွန်တော်ကယူသုံးတာပေါ့နော်သူကိုလည်းပဲကျွန်တော်ခွင့်တောင်းပြီးမှယူသုံးတာဖြစ်ပါတယ်အဲ့တော့ဆရာတို့ဆရာမတို့ကိုကျွန်တော်ကနေပြီးတော့ pragmatism ရဲ့ existentialism နဲ့ပတ်သက်ပြီးတော့ကျွန်တော်ကဆွေးနွေးဖို့အတွက်ဟိုနံပါတ်သင်လေးတွေခွဲပေးထားတယ်ပေါ့နော်အဲ့တော့ဆရာတို့ဆရာမတို့အားလုံးကြည့်ပြတာခင်ဗျโอเคที่เกี่ยวกับเรื่องโอเคที่เกี่ยวกับที่เกี่ยวกับเรื่องจี้တော့ဘယ်လိုလဲအဆင်ပြေလားခင်ဗျာเนเน่ပြပါတယ်ရှင်โอเคပြခရင်ဗျလာည်းပြတာပဘါလလပေြးရလည်းဖြစ်ရအောင်ဆရာပြရလည်းကျွန်တော်โဆอွေเคးရခင်ဗျာအားလေကျွန်တော်တို့ကကျွန်တော်ကလေဒီနေ့မှာအမှန်တကယ်ဆိုရင်တကယ်တော့ဒီ philosophy တွေကလေအမှန်တကယ်တော့ကျွန်တော်တို့အရင်တော့ဆိုလို့ရှိရင်နှစ်နာရီနဲ့တနေ့မှာတစ်ချိန်ပဲတင်တဲ့ခေါင်းစဉ်လေးပေါ့နော်ဒါပေမဲ့အခုကျတော့ကျွန်တော်မှာ pragmatism ရဲ့ existentialism ရဲ့နှစ်ခုကိုတစ်ချိန်နဲ့တင်ရမယ်ဆိုကျွန်တော်စဉ်းစားနေရဆရာတို့ဆရာမတို့ကိုဟိုနောက်ထပ်အချိန်တောင်းမှုအဆင်ပြေပါမလားပေါ့နော်အဲ့တခုရဲ့ကျွန်တော်ကကျွန်တော်တကယ်လို့ဆရာမတို့တယောက်ချင်းစီပြောနေလို့ရှိရင်မပြီးမှာလဲစိုးရိမ်နေပေါ့နော်အဲ့တော့ဟိုကျွန်တော်ပဲဒီ slide နှစ်ခုစလုံးဒီ PowerPoint နှစ်ခုစလုံးကိုကျွန်တော်ပဲပြောရမလားလို့စဉ်းစားနေတာဆရာတို့ဆရာမတို့စိတ်မကောင်းများဖြစ်သွားမလားလို့ခင်ဗျာမကောင်းပါဘူးအဆင်မမကောကင်းောပင်းါဘပူါးဘူဆးရလာားဆရာဆရာကောင်းဖြစ်သွားပြီလားခင်ဗျာစိတ်မကောင်းပါဘူးဆမရာမလေးကိုမကောင်းဘူးဆရာဆရင်းဝင်းနေပါဆရာရင်းဝင်းနေသွားလားမနေ့ကအဲ့ဒီစနေရှိရမှာဆရာမနေ့ရက်အစီအစဉ်ရှိရမှာဟုတ်တယ်နော်ကျွန်တော်လည်းမနေ့ရက်လုံးကြည့်ရလေအစင်းရအချင်းရဘလို့မှမမှီတော့ဘူးဖြစ်နေအဲ့တော့ဟိုဟုတ်ပါဟိုပါလေဆရာဆရမာကမောင်းပါဘူးပါလဲနစာစပြင်ပါတယ်ကျွန်တော်လည်းလေကျွန်တော်မှာလည်းတခြားကိစ္စရကလေးတွေရှိနေတဲ့အခါကျတော့ကျွန်တော်ဒီနေ့တော့ဒီ slide ကလေးနှစ်ခုကိုကျွန်တော်မြန်မြန်ပြချင်တဲ့အနေနဲ့ကျွန်တော်ပဲဥစာမီပြောသွားမယ်နော်ဆရာဆရာမတို့ဒါပေမဲ့တကယ်လို့များဒီနှစ်ခုမြန်မြန်ဟိုတစ်ချိန်နဲ့ပါပဲနှစ်ခုစလုံးပြီးသွားလို့ဟိုနားမလည်လိုက်တာရှိတယ်ဆိုလည်းမစိုးရိမ်နဲ့ကျွန်တော်ကိုပြန်ပြီးတော့နေလို့ရတယ်เนาะဒါပေမဲ့တစ်ခုတော့ရှိတယ်ကျွန်တော်ကိုဒီ7နာရီနဲ့တော့ကျွန်တော်မပြီးခဲ့ဘူးဆိုတော့ကျွန်တော်နောက်ထပ်10မိနစ်15မိနစ်မိနစ်20လောက်ဆုံးလို့ရှိရင်တော့ကျွန်တော်ဒီခံပြီเนาะဒီနေ့တနေ့လေးကိုပဲเนาะโอเคရပါတယ်โอเคโอเคအဲ့တော့ကျွန်တော်ကအမှန်တကယ်ဆိုရင်တော့ကျွန်တော်ရဲ့၄ချိန်စာကကျွန်တော်ကဒီနေ့ဆိုရင်ဒါနောက်ဆုံးဖြစ်ပါတယ်ဆရာဆရာမတော့အဲ့တော့ပထမဆုံး idealism realism ရတစ်ခုချင်းစီတွားရင်တော့ကျွန်တော်အနေနဲ့ပြီးကောင်းပြီးနိုင်ပေမဲ့ကျွန်တော်ကရှေ့မှာ idealism ရဲ့ရှေ့မှာဒီ branches of philosophy တို့ကိုဤတဲ့ပြိုးနေတဲ့အခါကျတော့ idealism ကိုကျွန်တော်ရောက်တာရောက်ဆင်းရဲရမယ်ချိန်လေးကကျွန်တော်မှအရင်နေသွားတယ်ပေါ့နော်အဲ့ဒီကြောင့်မို့နောက်တဲ့နောက်အချိန်ဒီမှာကျွန်တော်မှဟိုပို့ပြီးတော့ကြာနောချက်ိန်ရလုောက်ရောံက်သွားတာဖြစ်တယ်ပေါ့းနော်ဆရာသွားဆတရာအဲ့တော့ဒီနေ့ကတော့ကျွန်တော်ဒီ philosophy လေးနှစ်ခုကိုဒီအချိန်တစ်ခုထဲမှာပဲကျွန်တော်တက်တွက်ကလေးသွားပြရစီအဲ့တော့ကျွန်တော်ပထမဦးဆုံး slide ကလေးကိုသွားကျင်တယ်ခင်ဗျဟုတ်ကဲ့နော်အဲ့တော့ဆရာမတို့အနေနဲ့ဟိုဒီနားထောင်ပြီးတော့အဆင်မပြေတာလေးရှိမယ်ဆိုလို့ရှိရင်ကျွန်တော်ပြန်ပြီးတော့ဆွေးနွေးလို့ရတယ်နော်ဆရာမအဲ့တော့တကယ်ဆိုရင်ဒီကောင်းစဉ်လေးအရာကြည့်မယ်ဆိုကြဒီပုံစံလေးမှာကြည့်မယ်ဆိုရင်ကျွန်တော်ကရေခဲတုံးပုံစံလေးကိုပြထားတယ်ပေါ့နော်အဲ့တော့ဒီကျွန်တော်တို့ကဒီရေခဲတုံးပုံစံလေးကိုပြထားတဲ့အဓိကအကြောင်းရင်းရာလေကျွန်တော်တို့ကအပေါ်မှာပဲဆရာတို့ဆရာမတို့အနေနဲ့ကြည့်မယ်ဆိုလို့ရှင်အပေါ်မြင့်နေပြင်ဆိုတာလည်းရှိသလိုအောက်ပိုင်းမှာနစ်မြုံနေတဲ့အပိုင်းတွေလည်းရှိမယ်အဲ့တော့ကျွန်တော်တို့ကဒီ slide မှာပါတဲ့အကြောင်းအရာလေးတွေကိုပဲအဓိကထားပြီးတော့သင်နေတယ်ဆိုတာကအပေါ်ကမြင့်နေပြင်မှာတွေ့ရတဲ့အရာဖြစ်ကောင်းဖြစ်နိုင်ပေမဲ့တခါတလေကြောက်လို့ရှိရင်ကျွန်တော်တို့အနေနဲ့ဒီပြောနေတဲ့အကြောင်းအရာတွေမှာမပါတဲ့အောက်ပိုင်းမြင့်နေပြင်မှာနစ်မြုံနေတဲ့အကြောင်းအရာတွေကိုလည်းပဲပြီးကျင်တာဖြစ်ကောင်းဖြစ်ပါမယ်တဲ့အဲ့တော့ကျွန်တော်တို့ကနေပြီးတော့စီလောကြည့်ဒီအဲ့အကြောင်းအရာလေးကိုကျွန်တော်တို့ကနေပြီးတော့ဟိုကျောင်းသားတွေကိုဒီသင်ငန်းစာလေးကိုသင်ပေးချင်တယ်ပေါ့နော်ကျောင်းသားကျောင်းဒါဆိုရင်ဒီသင်ငန်းစာကနေပြီးတော့ကျွန်တော်တို့ပေးချင်တဲ့အဓိကအရာကဘာဖြစ်မယ်လို့ထင်လဲခင်ဗျအသား3ယောက်နဲ့အဖို့အိုဆိုပါဆိုဆရာဆရာမတို့ငယ်ငယ်တုန်းကသင်ငယ်မှုတဲ့အရာလေးဆိုဘာကိုပြောချင်လဲလို့ထင်မိလဲခင်ဗျစီလုံးကြီးကိုပြောချင်တာပါစီလုံးကြီးကိုပြောချင်တာဟုတ်တယ်နော်ဒါဆိုရင်ကျွန်တော်ဒီထင်းစီဒစီကိုလူတစ်ယောက်တည်းချိုးတာချိုးတော်မရ3ယောက်ပေါ့နော်တား3ယောက်ချိုးမှရတယ်ဆိုတဲ့ပုံစံရဆိုရင်ကျွန်တော်ဒီစီစီလုံးလုံးနဲ့ဒါလူတွေရှိနေမယ်ဆိုရင်ဘယ်အရာကမှကျွန်တော်တို့ကိုအလွယ်တကူနဲ့ချိုးဖြစ်လို့မရဘူးဘယ်အရာကိုမဆိုကျွန်တော်တို့ကအောင်မြင်စွာနဲ့လောက်ကန်ဆောင်ရွက်နိုင်တယ်ဆိုတဲ့အသိပညာ message ကိုပေးချင်တာဒါဆိုရင်ကျွန်တော်ဒီအလုပ်တစ်ခုကိုလောက်ကန်ဆောင်ရွက်တဲ့အခါမှာဒီအရာလေးညာနေတဲ့ဆင့်တဦးကြီးတရားချင်းစီလောက်ကန်ဆောင်ရွက်ခြင်းနဲ့ပူးပေါင်းပြီးလောက်ကန်ဆောင်ရွက်ခြင်းမှာကျွန်တော်တို့ဒီဘယ်အရာကိုပို့ပြီးတော့ဦးစားပေးမယ်လို့ထင်လဲခင်ဗျ
ဟုတ်ပါဘူးပါဘာလို့ဘူပါဘူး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 ဘူပါ
Lecture ni le ni utong ye kau mula seru siapa lo. Tama mula si the group Do osai lo ni ada bili ni utong mula team buat lady ni utong mula cooperate lady ni utong ye kau mula pelihara ni utong ye buka mula seru siapa lo. ตู้เย็นตะไม้จังของเจ้าหนูดีไลบีเลยลาจิเมสุตู้เย็นตะไม้จังเป็นลูกมือสัตว์เดียวที่พี่ก็ลาลาเลยพี่ตัวเองปีนี้เนี่ยเป็นเดียวที่โปรแกรมเดซี่อีวาร่าอีกปีนี้มาเป็นลูกต้องอยู่จำเลยแล้วสมารู้ปีนี้มาโปรแกรมเดซี่ก็เป็นลูกมือวิบันต้องแต่งมือสิ่งที่จะได้สระของเจ้าหนูว่าลีลาจำมาที่ป่าเลยแล้วเจ้าหนูน่าจะสไลค์เลยที่พูดได้เอาเนี่ยโอเคแล้วโปรแกรมเดซินส์เราพาเลยบ่เนาะโปรแกรมเดซินเนี่ยเป็นเด็ดเจเนอเรบ่ยี่ปงยาตียาเมตีตุยเอได้เบต้าแมชเดตุยเอเดบอริยาเลยกูจะน้องเชื่อใจบ้างไหมแล้วเด็กแล้วเด็กเสียงอาจารย์เราก็โปรแกรมเดซินกูพอทุกเคสโปรแกรมเดซินเนี่ยเป็นการสิ่งนี้บ่เนาะโปรแกรมเดซินเนี่ยของการพากันจริงอ่ะไปดูเรื่องสุดเจ้าอย่างเดียวจะน้องว่าสิ่งนี้ตัวมาที่บ้านเลยก็เหรอบีเจเนอเรก็เสร็จเลยก็ยอมเนาะเสียงเสียงมาแล้วเสียงเสียงมาเราจะน้องเชื่อมาบอกกันเลย pragmatism ဆိုတဲ့ဝါဒဟာဘယ်လိုဝါဒလို့ကျွန်တော်ပြောခဲ့လဲဆရာဆရာမတို့pragmatism ကိုဘယ်လိုဝါဒလို့ပြောခဲ့လဲခင်ဗျာ let's do it လို့ခဲ့တယ်ဝါဒလို့ဝါဒလို့ဆောင်တဲ့ဝါဒလက်တွေ့လို့ဆောင်တဲ့ဝါဒဝါဒကဆို realism နဲ့ဘာကွာလဲတူတာပြန်နေစင်ကရုပ်ဝတ္ထုပစ္စည်းတွေကိုအဓိကထားပြီးတော့ကြည်ပြီးတော့မှလက်တွေ့ဆန်းသပ်မှုတွေစူးစမ်းလေ့လာမှုတွေခွဲခြားစိတ်ဖြာမှုတွေကိုလုပ်တယ်ဒါပေမဲ့ pragmatism ကကြတော့ရောခင်ဗျအခုဆရာတို့ပြောလိုက်တယ်လက်တွေ့လှုပ်ရှားမှုဆိုတာ practical နဲ့သွားစင်နေလဲအဲ့လိုမျိုးလက်တွေ့လှုပ်ရှားမှုဆိုတာတဲ့လေလက်တွေ့ဘာကိုပြောချင်တယ်လို့ထင်လဲလက်တွေ့အလုပ်ဖြစ်ရေးလို့အေးဟုတ်တယ်အဲ့လိုမှမှန်မယ်နော်ဆယ်ဆယ်မှာတော့လက်တွေ့အလုပ်ဖြစ်ရေးလို့အဓိကမှတ်တာလက်တွေ့လှုပ်ရှားမှုဆိုရင် practical နဲ့သွားပြီးတော့ဆင်နေတယ်အဲ့တော့လက်တွေ့အလုပ်ဖြစ်ရေးဟောတာအဲ့တော့ဒီ pragmatism ဆိုတဲ့စကားလုံးလေးရာဆိုရင်လေတဲ့ဂရိဘာသာစကား pragma ဆိုတဲ့စကားလုံးလေးရာနေဆင်းသက်လာပြီးတော့ action လှုပ်ရှားမှုတော့မဟုတ် work အလုပ်လို့အဓိပ္ပာယ်ရပါတယ်အဲ့တော့လှုပ်ရှားမှုဆိုတော့ကိုယ်တိုင်လက်တွေ့လှုပ်ဆောင်အဲ့တော့ work အဲ့တော့အဓိကပြောချင်တဲ့အဓိပ္ပာယ်ကဒီနေရာမှာကျွန်တော်တို့ဒီနီးလန်းလေးကိုအသုံးပြုလိုက်လို့ထိရောက်သွားတယ်အကျိုးရှိသွားတယ်ဆိုတော့ဒါကျွန်တော်တို့အတွက်အလုပ်ဖြစ်တယ်လို့ပြောမှာเนาะအဲ့တော့နေရာတိုင်းနေရာတိုင်းမှာဥပမာအဖြစ်ကျွန်တော်တို့ကအမှုပိုင်းဒေတာတွေရှိမယ် A ဘိုင်းဒေတာတွေရှိမယ်သူ့ရဲ့ဒေတာပေါ်မှာလိုက်ပြီးတော့မှကျွန်တော်တို့ကစိုက်ပျိုးသိနိုင်တယ်ကိုစိုက်ပျိုးရတယ်အဲ့လိုစိုက်ပျိုးပြီးတော့ရေးသွင်းတာပဲဖြစ်ဖြစ်ဟိုသဘာဝရာသီဥတုကိုစောင်းပြီးတော့စိုက်ပျိုးတာပဲဖြစ်ဖြစ်ကျွန်တော်တို့ဒီအဲ့လိုစိုက်ပျိုးတဲ့အခါမှာသူ့နေရာသူ့ဒေတာပေါ်မှာလိုက်ပြီးတော့မှသူ့နီးသူ့ဟန်နဲ့အလုပ်ဖြစ်တယ်ဆိုရင်ဒါက pragmatism ဝါဒအရာအလုပ်ဖြစ်တယ်လို့ပြောလို့ရတယ်သူ့နေရာဒေတာမှာအလုပ်ဖြစ်တယ်ကျွန်တော်တို့ဒေတာမှာအလုပ်ဖြစ်မယ်လို့တတ်သမှတ်ထဲသတ်မှတ်ထားလို့မရဘဲနဲ့သူ့ရဲ့အခြေအနေအချိန်ကာလပေါ်မှာမူတည်ပြီးတော့မှအလုတ်ဖြစ်သွားတယ်ထိရောက်သွားတယ်အောင်မြင်သွားတယ်ဆိုရင်ဒါကျွန်တော်တို့အတွက်အမှန်တရားလို့ပြောလို့ရပါတယ်ဒါလေးကိုမှတ်ထားမယ်နော် pragmatism ဆိုတာ pragma ဆိုတဲ့စကားလုံးလေးယာနေဆင့်သက်လာပြီးတော့ work တကယ်တည်းအလုတ်ဖြစ်ရေးကိုအဓိကအလေးထားပါတယ်ဒ
Aswin. Idealism, realism, and a party quibia chana the label. No, idealism, realism, and a party quibia chana ni the lesser. A belief in an open universe. Open universe, generally sit down like, generally need and sit down like, gema, need and need a pragmatism, nigga, barigo, yonji lesser, dynamic, evolving, and in a state of becoming. A digaga, diton lonely, and a diton only ma, say only that had a digaza, dynamics, dynamics, right? I mean a patinia, I said, Samar. Dynamics, so you know, blue your diet. Do not believe in absolute and empty truth. They don't mama piang le le media hu tu a yong ji la kham ya. Ma yong ma. Yong ma lo. Tu lo a de khaw ra ti mye le media so la long wa ma shi u. A la ma tha me no. Long wa pi pi song le media thaw ra ti mye le media so la be do ma ma shi bu. Lo tu lo ga lak khan tha ba le. Da chang tu lo ga True is what work and related. Truth, Amadia Sura, work a lobe. General Logi Lide. General Ledwe Loka Sangi Lide. General Adre, along with Dore, General Adre, Amadia. Related. General D. Session A Martinet, the Nimetaga, Session A Ne Kanye. Darling it. She ill thought in a kama, general di Nilane, a simabilo, now ten Nilan, Piambio, Letta Nilane, Sarah Samarugani, be a shia, Usambi, they like it. Session E adre, tea outdore. Gasoline, your genetic beggar. Session E adre, a thumb bure, Nilanga, session E adre, tea out there, so it had to adre, and Mariari. Having a session Emma, don't do the Nilango, session Emma, Tabio, a thumb bureau, Mayare, kama, session E, a guy needed, they need met a good general, down be don't like it. Hello, down be don't like session E adre, tea outdore, so it does. Duruga, Lemakan, not Dadu and Maria, Dadu and Locates, Dadu, Yonchimu, Dudu and Maria Kidney, your body, it has me, so not do the as likely, not as likely to go shoe line, no? Galby, that's me, programmed is in it, but they be your Diwara, but they be your
ဟုတ်ထုတ်ခဲ့တယ်ဒီဝါရာကြီးကိုပို့ပြီးတော့အားကောင်းလာအောင်ဟောထုတ်ခဲ့တယ်ပညာရှင်တွေခေါင်းကိုင်ဖတ်ခင်တောင်းရအဓိကရှိပါတယ်ပထမတစ်ယောက်ကတော့ချာလီချာစန်တာပီယာပါချာစန်တာပီယာကပထမဆုံးပရဂမတစ်ဇင်ဆိုတဲ့ဝါရာကိုပထမဦးဆုံးမိတ်ဆက်ခဲ့တယ်သူတစ်ယောက်ဖြစ်ပါတယ်အဲ့လိုမိတ်ဆက်ပြီးတဲ့အခါမှာဂျိန်းပေါ့နော်ဝီလီယမ်ဂျိန်းအားနေပြီးတော့မှဒီဝါရာကိုပို့ပြီးတ
Piers tu, siapa James tu ye? Lu H D, Ane H D, Ada H D, gua dua ni biro. Seni dejane, Weiben, Taichung, Wei, Lu biro. Bobi kau lah, ah, Bobi lo seni jalan, ah, lu biro kiri dua. Jenjui pihari, jenjui ye, di adui ekori, ayu asalnya, recommendation ye, apa mah, cima le, tayang ni gua Bobi lo, cecil. Far reach development, so, di ni kiri dia, ah, Bobi lo, cici mama tayang ni gua, cecil pihari, ah, selalu siapa lu macam apa gak, recommendation gua perlu kiri penyiasin, tayang sih ye, betul mah, uzon perlu kiri juga. Sasa na Pias Chibiro, eri Pias Poto Kere Warari, atwe ekorigo, jenga po bido Ludinia la ang lo begere, eri ga ma da sen Junjuwi ga ni bido po bido sende de jali pit la ang, bido Ludie jale ma po bido tiyang hongi si la ang, Poto Kere duge pipari ngere. Nasa yin jano nao tesa la kere tuku da la ime kina. Eh hobi, nasa yin jali ga ro jano ruga, biar jenaka pragmatisnya betul-betul ayu asari go jenar tu ye teman canggah ni sabi lo jenar di lela jiao no aduh ayu lela lekama apa ini ngapa ini jenar lela tu apa ni hobi dah sini jenar nanti selain itu kita yang hobi dah sini pragmatisnya mula asap no hobi pragmatisnya mula asap American philosophy of the late 19th century ke hobi dah sini pragmatisnya sura wara ni Saku yazu nang bai ma sa tin biyo ko la la chit paare. Alo, tu ye wara di pe nang ge nga sa tin biyo ko la la le seo siya maru. Korea. Korea ni sa tin biyo sinde la la. Nene, tabi me, padu le chang bu biyo da ha, ang mi bi lu di miya doa le seo siya maru. อเมริกัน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 อ
ตามเองบางเส้นเนี่ยไปดูอะไรบีโร่สาวเยอะบีโร่ดูโรยยัดดีนี่จ้าเลยดูโรจูซ่าอัดห้องนี่เลยใช่ไหมรัสเซียในแง่อะไรบีโร่ท้องที่อยู่ตัวเปลี่ยนโลกไหนเนี่ยเอ้าเปลี่ยนโลกไหนเนี่ยเข้ามาถ้าส่วนอินเดียอเมริกันนี่ก็นี่เนี่ยเชื่อถือละกันตัวก็ได้ก็ทำออกมาอัดโต้ส่งตัวก็ได้ก็บ้าออกมาตัวก็ได้เอาเงินส่งหรือตัวตั้งแต่ท่าเลยใช่ไหมรัสเซียในแง่อะไรบีโร่ดีโร่ท้องที่อยู่ตัวเนี่ยเปลี่ยนโลกไหนเนี่ยเข้
လိုအပ်သေးပါလားဆိုရဲအယူအတွေးတွေသူတို့ရဲ့ခေါင်းထဲကိုရောက်သွားပြီးတော့ဒါဆိုရင်ငါတို့တွေဒီ pragmatic ဝါဒအရာ progressive thing ဒီတက်ပို့ပြီးတော့စူးစမ်းအထောက်ရမယ်ဒီတက်ပို့ပြီးတော့သူတက်အောင်လုပ်ရမယ်ဆိုရဲသူတို့ရဲ့ခေါင်းထဲမှာအဲ့ဒီဝါဒတွေဝင်သွားတယ်အဲအဲ့လိုမျိုးပြောချင်တာနော်အဲ့လိုဝါဒတွေဝင်သွားတဲ့အတွက်ကြောင့်မို့လို့သူတို့က pragmatism ဆိုတဲ့အယူဝါဒကိုဖော်ထုတ်ခဲ့တာဖြစ်ပါတယ်တဲ့အဲ့တော့တတိယအဖြစ်ဆိုရင် pragmatism ကနေပြီးတော့ progressivism ကိုရောက်သွားတယ်အဲ့တော့တတိယအဖြစ် progressivism ဆိုတာဒီခုနကရုရှားရဲ့ဒေါင်းကြီးပြစ်လွတ်မှုကိုကြီးပြီးတော့ငါတို့တွေအများကြီးနောက်ကျနေသေးပါလားဒါကြောင့်မို့ငါတို့တွေပို့ပို့ပြီးတော့စူးစမ်းအထောက်ဖို့အတွက်အများကြီးအထောက်ဖို့လိုအပ်နေပါလိုအပ်နေသေးပါလားဆိုတဲ့အတ္တိတရားတွေဝင်ပြီးတော့စူးစမ်းအထောက်ခဲ့တဲ့ဝါဒဖြစ်ပါတယ်ဒါကြောင့်မို့လို့ American ကနေပြီးတော့มาပြစင်ပို့ပြီးတော့အောင်မြောင်လောက်ဆောင်ခဲ့တဲ့ဝါဒတစ်ခုဖြစ်ပါတယ်တကယ်ဒါဆိုရင်ဆရာတို့ဆရာမတို့ဒုတိယပုံလေးကိုကြည့်လိုက်နော်ဒီ pragmatism ဒီဘယ်နိုင်ငံမှာအဓိကစတင်ပြီးဖြစ်ပေါ်လာတယ်လို့ထင်လဲခင်ဗျအရှေ့နိုင်ငံလားဥရောပနိုင်ငံလားအနောက်နိုင်ငံနေလားခင်ဗျအနောက်ဥရောပ Western ဟုတ်တယ်အနောက်ဥရောပနိုင်ငံတွေမှာစတင်ပြီးတော့ဖြစ်ပေါ်လာတယ်လို့ပြောထားပါမယ်လေပဲတဲ့ different world view on various philosophical topics ပြောချင်တာကအနောက်နိုင်ငံတွေကနေစတင်ပြီးအခြေခံအနောက်ဥရောပနိုင်ငံတွေကနေစတင်ပြီးအခြေခံဖြစ်ပေါ်လာတော့လေပဲဒီ pragmatism ကို
ဒီအရှေ့ဘရာဇီးတို့အာဂျင်တီးနားတို့လို့တောင်အမေရိကတိုက်တွေမှာလည်းကျင်သုံးလို့ရတယ်ကျွန်တော်တို့ရဲ့အရှေ့တောင်အာရှနိုင်ငံတွေမှာလည်းကျွန်တော်တို့ကျင်သုံးလို့ရတယ်ဟိုးအာဖရိကလိုနိုင်ငံတွေမှာလည်းကျွန်တော်တို့ကျင်သုံးလို့ရတယ်ပြောချင်တာကအနောက်နိုင်ငံကနေစတင်ရေးတရေတီလာလာဖြစ်ပေမဲ့ဘယ်နိုင်ငံဘယ်နေရာမျိုးမှာမစုပ်ဒီပရဂမတစ်စင်ကိုကျွန်တော်တို့ဒီကျင့်သုံးလို့ရတယ်လို့ပြောချင်တယ်เนาะအဲသူတို့ရဲ့အမြင်အပေါ်မှာအမြင်အမျိုးမျိုးပေါ်မှာမူတည်ပြီးတော့မှကျွန်တော်တို့ဒီကျင့်သုံးခဲ့ကြပါတယ်တဲ့အဲဒါဆိုရင်ကျွန်တော်တို့ဒီဂျွန်ဂျူဝီဆိုတဲ့တတိယပုံလေးကိုကြည့်ကြည့်ခင်ဗျဂျွန်ဂျူဝီဒီဘယ်အရာကအရေးကြီးတယ်လို့ဆရာတို့ဆရာမတို့ဒီ slide ခလေးမှာအဓိကလို့ထင်လဲခင်ဗျဂျွန်ဂျူဝီကလက်တွေ့စမ်းသပ်တဲ့နေဟုတ်တယ် experimental methods လက်တွေ့စမ်းသပ်မှုကိုသူကအဓိကအလေးထားတယ်အဲ့တော့ဂျွန်ဂျူဝီအတွက်အရေးကြီးဆုံးကလက်တွေ့စမ်းသပ်မှုပဲကျွန်တော်တို့ဒီရှေ့မှာပြောခဲ့ကြတယ် idealism ဘာကိုအဓိကအလေးထားလဲဆိုဆင်မှာတော့ idealism ဟုတ်ဟုတ်တယ်စိတ်အတွေ့အခေါ်အဲ idea တွေအတွေ့အခေါ်တွေအယူအဆတွေ idea ကဒါလည်းအဓိကလို့ idealism တွေကပြောနေတဲ့အချိန်မှာ realism ကဘာကိုအဓိကလို့ထားခဲ့ကြလဲဆက်ဆံမလို့ objective ရုပ်ဝတ္ထု objective ရုပ်ဝတ္ထုပစ္စည်းတွေကိုအဓိကကြတယ်အဲ့ဒီလိုရုပ်ဝတ္ထုပစ္စည်းတွေကိုကျွန်တော်တို့ကရုပ်ဝတ္ထုပစ္စည်းလို့ပြောပေမဲ့သူက intellect လို့ခေါ်တဲ့ကြောင်းကျိုးဝေဖန်စဉ်းစားမှုတွေမလွတ်ခင်သူတို့ကအဲ့နှစ်ခုပေါင်းဆက်တာဒါကြောင့်ရုပ်ဝတ္ထုပစ္စည်းတွေကိုလေ့လာတဲ့အခါမှာလည်းဆရာတွေကရှေ့ကနေလောက်ပြတဲ့အရာတွေကိုကျောင်းသားတွေကနေနောက်ကနေပြီးတော့ demonstration လောက်ပြတာကိုပြန်ပြီးတော့လောက်တာဒါပေမဲ့ pragmatism ကိုရောက်တဲ့အခါမှာ experiments ဘသူတွေကိုယ်တိုင်လောက်အောင်ပါလဲဆရာဆရာမတို့ကျောင်းသားတွေကဟေး realism နဲ့ကွာခြားသွားတယ် pragmatism ကဒါလေးကိုအဓိကမှတ်ထားရမယ်နော်ကျောင်းသားတွေကိုယ်တိုင် experiments လက်တွေ့ဆက်သက်မှုလောက်ရတယ်အဲ့လိုလက်တွေ့ဆက်သက်မှုတွေကိုလှုပ်ချင်းရနေမှတစ်ဆင့်အသိပညာဗဟုသုတတွေရရှိလာတယ်အတွေ့အကြုံတွေရရှိလာတယ်ရှေ့ရပြောခဲ့တဲ့ idea ကဒါလေးရအဓိကကြပါတယ်ကွာရုပ်ဝတ္ထုပစ္စည်းတွေကဒါလေးအဓိကကြတယ်ဆိုတာမယုံဘူးသူကလက်တွေ့ဆန်းသက်ပြီးတော့မှရလာတဲ့အသိပညာဗဟုသုတကလည်းသူတို့အတွက်အမှန်တရားတခြားသောသူတွေဘလောက်ပဲစာဖွေဖော်ထုတ်ခဲ့တဲ့အသိပညာဗဟုသုတတွေရှိနေရှိနေကိုယ်တိုင်လက်တွေ့လက်ကန်ဆောင်ရွက်ထားလောက်ကတော့ဘယ်တော့မှမတိကျဘူးလို့ဂျွန်ဂျူဝီကယုံကြည်ခဲ့တယ်။ဒါကြောင့်မလို့သူကကိုယ်တိုင်လက်တွေ့ဆန်းသက်မှုကိုကျင့်သုံးတဲ့ experimental method ကအရေးကြီးတယ်လို့သူကလက်ခံယုံကြည်ထားတာဖြစ်ပါတယ်။ကြည့်ဒါဆိုရင် Charles Sander Peirce ပြောခဲ့တဲ့ဟာလေးကိုကျွန်တော်တို့ကြည့်ရအောင်နော်။ Contention about the constitution of the universe in strictly experimental term အဲ့တော့ conjecture ဆိုတဲ့အဓိပ္ပာယ်လေးရတယ်ဆရာဆရာမတို့အဲ့ဒီနေရာမှာပြောချင်တဲ့အဓိပ္ပာယ်က conjecture ဆိုတာကကျတော့မပြည့်စုံတဲ့အချက်အလက်တွေပေါ်မှာမူတည်ပြီးတော့မှကောက်ချက်ချတာနော်အဲ့တော့ပြောချင်တဲ့အဓိပ္ပာယ်ကကောက်ချက်ချတာဖြစ်တယ်အဲ့ဒါအတူကောက်မှတ်ရင်ကောက်ချက်ချတာပဲယူဆလိုက်တာပဲ about the constitution of the universe စစ်ကြောလာကြီးမှာရှိနေတဲ့အဖွဲ့အစည်းတွေရဲ့အကြောင်းနဲ့ပတ်သက်ပြီးတော့ကောက်ချက်ချလိုက်တာဖြစ်တယ်တဲ့ in strictly experimental term strictly ဆိုတာတင်းတင်းကြပ်ကြပ်နဲ့ experimental term အရာစစ်ကြောလာကြီးမှာရှိနေတဲ့အဖွဲ့အစည်းတွေဖော်ထုတ်ခဲ့တဲ့အကြောင်းအရာတွေဥပဒေတွေကိုဟိုသူကနေပြီးတော့ကောက်ချက်ချလိုက်တာယူဆလိုက်တာဖြစ်ပါတယ်အဲ့တော့ဒီနေရာမှာ Charles Sander Peirce ပြောချင်တဲ့ဆိုလိုရင်းကဘာလဲဆိုရင်ကျွန်တော်တို့ realism တွေမှာဆိုရင်တခြားသောပညာရှင်တွေဥပမာအဖြစ်ပေါ့နော်ပိုက်တာဂိုရက်ပြောလို့ပညာရှင်တွေအာနောက်တစ်ခါကျတော့ကကျွန်တော်တို့အနေနဲ့ယူပဗေဒဘာတရက်တွေမှာဆိုလို့ရှင်လည်းပဲအာဟော့ကလောတို့လိုမျိုးနော်အော့စ်လောတို့လိုမျိုးအဲ့လိုပညာရှင်တွေကပညာရှင်တွေဖော်ထုတ်ခဲ့တဲ့ဥပဒေတွေရှိတယ်အဲ့ဒီဥပဒေတွေရှိတယ်အဲ့ဒီဥပဒေတွေကိုကျွန်တော်တို့ကနေပြီးသူတို့ဥပဒေတွေကိုယူပြီးတော့မှကျွန်တော်တို့က experimental test အရာမှန်လားမမှန်ဘူးလားဆိုတာကိုခွဲခြားစိတ်ပြပြီးတော့မှယူဆတဲ့အရာသူပြောတာဟုတ်ရဲ့လားသူ့ရဲ့ဥပဒေဟာတကယ်ရောမှန်ရဲ့လားဆိုတာကိုသူ့ရဲ့ဥပဒေအပေါ်မှာအခြေခံပြီးတော့မှကျွန်တော်တို့ကိုယ်တိုင်လက်တွေ့ဆန်းသပ်မှုလုပ်ပြီးတော့မှအော်မှန်ပါလားအော်မှားသွားပါလားအော်သူ့ရဲ့ယူဆအတိုင်းတကယ်ဖြစ်လာတာပါလားဆိုပြီးတော့မှကောက်ချစ်ချပြီးယူဆလိုက်တဲ့အရာကြတော့ Charles Sander Peirce ဖြစ်ပါတယ်တဲ့ကဲဟုတ်ပြီဒါဆိုရင်ကျွန်တော်ဆရာဆရာမတို့မေးကြည့်မယ် Charles Sander Peirce နဲ့ John Dewey ဘာကွာလဲလို့ထင်လဲဆရာဆရာမတို့ဒီစာလေးကိုကြည့်ကြည့်ဘာကွာလဲလို့ထင်ပြီလဲ constitution လားကျန်ကျူဝီရလက်တွေ့လောက်ရမှာစာစနာကပဒုမြာအဒုမြာပေါ်ထုတ်တာတော့ဟောက်ချက်ချတာအဲဟာအဲဂျွန်ကျူဝီရဂျွန်ကျူဝီရဘယ်လိုလဲဆက်မှာအသိပညာဘုဟုတ္တရာဆိုတာကိုယ်တိုင်ဘာလောက်အောင်မှာလဲ
ကိုယ်တိုင်လက်တွေ့လောက်ရမှာစားစနာကကိုယ်တိုင်လက်တွေ့စမ်းသက်ခြင်းအားနဲ့ရလာတဲ့အရာကမှပါလေဟုတ်တယ်ကိုယ်တိုင်လက်တွေ့လောက်ကန်စမ်းသက်ခြင်းအားမှာရလာတဲ့အသိပညာဘဟုသုတကသာလျှင်သူတို့အတွေ့အမှန်တရားဖြစ်တယ်သူတို့အတွေ့လက်တွေ့ကြတယ်ဒါပေမဲ့ပီယာစ်ကဘာလေးနည်းနည်းလေးကြွားသွားလိမ့်ဆယ်ဆယ်မှာလို့ experimental ကိုယ်တိုင်လက်တွေ့လောက်ကန်စမ်းသပ်ခြင်းအားမှာရလာတဲ့အသိပညာဘဟုသုတကသာလျှင်သူတို့အတွေ့အမှန်တရားဖြစ်တယ်သူတို့အတွေ့လက်တွေ့ကြတယ်ဒါပေမဲ့ပီယာစ်ကဘာလေးနည်းနည်းလေးကြွားသွားလိမ့်ဆယ်လို့ဆရာမလို့ယူပြီးပါဆရာအရင်ပညာရှင်အရင်လဲကျွန်းကျွေးပါအဲခုနကကျွန်တော်ဖာသာကိုပြောလိုက်တယ်လေဘယ်ပညာရှင်အရင်လဲ ဟုတ်အဓိကအလေးထားတယ်ပထမအဦးဆုံးစာကြောင်းပါဆိုရင်ဟုတ်ပြီဒါဆိုရင်ကီးကော့စက်ကလေးကိုကြည့်ရအောင်ခင်ဗျာဆရာလို့ဆရာမတို့အဲ့တော့ဟုတ်ပြီဒါဆိုရင်ကီးကော့စက်ကလေးကိုကြည့်မယ်ဆိုရင်ကဲဟုတ်ပြီဒီမှာအစင်းရောင်လေးနဲ့ပြထားတာလေးကိုကျွန်တော်တို့နယ်ဆရာတို့နယ်အပြန်လဲတော့ပြောကြည့်ရအောင် အာဟာဒအနေနဲ့ဆိုရင်ကဲအချက်ကပူလောင်လေပေါ့ညအာပူလောင်နေမိသားတွေကအေးဂျင့်နေကျွန်တော်ကအဲ့လိုပြောလိုက်လို့ဆရာဆရာမတို့ကဒါရိုက်လက်ခံရမှာလားအဲဒါကတမခံတက်ပါတကယ်ပူလောင်လာတာတကယ်အေးဂျင့်လာလားဆရာဆရာမတို့ကလက်တွေစမ်းသက်ကြည့်လို့ရတယ်เนาะဒါကိုပြောချင်တာတော့ဒါပေမဲ့တစ်စင်အရာဆိုတော့ဟုတ်ကဲ့ခင်ဗျာဆရာမအလွယ်တကူမရပါဘူးဆရာဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ အဲ့ဒါမမြင်သားဘူးပေါ့နော်မမြင်သားတဲ့အရာဖြစ်နေကြောက်ပြီခုနလေးမျိုးပေါ့တကြားချိုတယ်လို့ပြောလိုက်လို့ရှိရင်ကျွန်တော်တို့ကနေပြီးတော့ကျွန်တော်ဟာတကြားချိုလိုက်တယ်လို့ပြောလိုက်ကျွန်တော်တို့ဆရာဆရာမတို့ကလက်လောကဟာသူပြောတာအမှန်တရားပဲဆိုပြီးလက်ခံလိုက်ဆရာမလို့เนาะအခုကိုယ်တိုင်ဒီတကြားစမ်းသပ်ကြည့်မယ်စားကြည့်မယ်ကိုယ့်ရဲ့ဆရာပေါ်မှာတင်ကြည့်မယ်ဟုတ်တယ်တကြားချိုတယ်အမှန်တယ်
pinya bahudu dasradi atu ejong bama mudi biro ma yara re ya pite lo matam ke hobi nasi eri atu ejong lisa beya ni yara re sel samar duya sa jang le chiki environment pawin jin ya ni yashi ye eri atu ejong le ko pawin jin ga ni yashi bo de chano lo di belo reason ni ne twa ma le so ak ka a sain yang le ya ba reason ni le le sel samar lo indebted reason. Indebted reason. มอเตนสิทธิ์ลูกอารมณ์เตมิ้วอีเวเนาะมอเตนสัตว์นี้เนี่ยมาเตียเอาเปล่าเนาะเซลล์เซียมมาลูกอารมณ์บาမျိုးอีเวแหละเค้าเนี่ยเตมิ้วပါเสียอ่ะสิลูกอารมณ์เตมิ้วอีเวဖြစ်တဲ့จังหวะเราเนี่ยลูกเดียวဖြစ်တယ်ဆိုเราเนี่ยบาဖြစ်มาပဲเลยเซลล์เซียมมาลูกเตมาပါเสียอ่ะแล้วไม่แคร์ใช่มั้ยด่าค่าตีไปมั้ยด่าบาဖြစ်တယ်หาอีเวแหละเค้าเนี่ยเตียเอาเปล่าเตียเอาเปล่าเนาะแซงลงไม่เอาเราเราอ่ะဖြစ်လို့
alu biar alis. Okay, all men are modern.
Lure along lo cina piala ibu suri ya. Lu along sura generala spesifikala seru siapa lo? Generala siapa? Generala, no. Generala ni jenis yang yau dale sura, pihau yau dale seru siapa lo? Spesifik. Okay. Generala ni spesifik udah ini badasian le seru siapa lo? Badasian mah? Badasian, okay. Dah kan? Asal ini badasian le udah dia. Badasian sura. Didesin marong ajaro area bima observation lari. Kami mem indesin ajaro observation bima analysis ko dua bilo mat theory sura pula. Elo terus sama rumah dah mah indesin sura theory ko potong deh ya rumah dah. Mungkin hobi theory ko potong leh sini. Kita terus sama rumah jilai. I break out when I eat peanut. Peanut sah nilai hobi ano. Nilai sah leh kama tu mah. Nilai sah leh kama tu mah. Ya nalumio analisis deh tu pula lari. เนาะเอ้าเอ้าพอบีนี้เป็นสาเหตุค่ะมาอันนี้จะใครจะดูพี่ลาเลยค่ะมาแกดูใครจะสิบยาจีไรเดี๋ยวนี้เป็นสาเหตุฮะแต่ฮะอันนี้อันนี้จะใครดูพี่ลาเลยได้ไปอ่ะพายเดี๋ยวเล็กขนาดยังไม่เลยเสร็จเสร็จเลยอะไรจีบ้างเอ้ยอะไรจีบพี่เด็กเล็กขนาดนี้ดีสุดแกตีโอริโอพอรู้ร่างไหมถ้าสุดจะน้องฮะนี้เป็นสาเหตุบาดเจ็บเดี๋ยวพอรู้ไหมอะไรจีบพี่บ้างเนี่ย เนี่ยเป็นสายอะไรจะพิเดสราดีแกฮอบบี้ถ้าสุดจะน้องมีเบลสาไรลูกจะน้องมาอันนี้จะคลีดพิลาเลยยาลาเลยถ้าสุดจะหาอะไรจะพิเดเล็กน้อยคลีเบลลูกกว่าใครจะสิพิจารณาได้เอริยามาจะสิมีเบลสายจะน้องอะไรจะพิเดถ้าดีเบลใช่เบลกาลาเบลจะน้องดีมีเบลสายอะไรจะพิเดสราดีโอริโอพอลัยเดสราดีเจเนเรียลีเบลอ่ะกว่าจะน้องเจเนเรียลีสเปซิฟิกกว่าตัวบีอากาลีจะน้องสเปซิฟิกกันีเบลตัวอะไรทาร์เรสเซอร์เซมารู เจเนเรียลตัวเราบ้างใช่ไหมตัวเราเนาะแล้วส่วนอีกเซลล์เซมารู้ไหมท่านมาอินเดชินสุราดีชงงซินจินนี่เพียบเลยดีเดชินสุราบาลีเซลล์เซมารู้ดีเดชินสุราดีเขาอยู่เซนยังไงเอ้เขาอยู่ร้านมาดูเนาะเซลล์เซมารู้ชงงตรงเด็ดเดสุราตะคุกคุกเลยลายอย่างนี้มาเดสินอารมณ์ชงชงไรกัน ดีอินเดชินสุดดีเดชินสุดอะไรจ้ะรู้กันเจเนเรียลนี่พี่เรามาเดสินอันนี้สิกูแก้จ้ะที่นี่คือไม่ย้อนสิเนี่ยดีเดชินเนี่ยอินเดชินเนี่ยชงงนาราพ่ออยู่นาราสุดอะไรจ้ะยอดเลยเนาะเอ้าเอ็นนี่คือไม่ย้อนอ่ะก็จะเป็นเซลล์เซมารุนะครับเนาะเอาบีอาสุลุสีอาสุยจันโอรุกาสีมาเบียวเกตโลเบดีอะแค่เนี่ยมาสีเดอ่ะวะเนาะดีอะแค่เนี่ยมาสีเดอ่ะตีเนนารีอาโลฮา ต่อจากเลยถ้าจะมูลูดีแค่ไหนมาสี่เดือนศูนย์เว้นเซเว่นฮาเลยต่อเลยถ้าสมมติเช่นนั้นรู้ว่าดีแค่ไหนมาสี่เดือนดูเลยศูนย์เว้นเซเว่นฮาต่อเลยดูดีเอาพี่เดอจันนารู้ตั้งมาหลายปีสุดท้ายดีเดชนี่เนี่ยตัวรู้ยังแล้วเอริยานี่มาดิสิจันนารู้การนี้วิโดศูนย์เว้นเซเว่นอ่ะสามีไล่เด็กเข้ามาต่อเลยเอลูเว่ศูนย์ นั่นเดียวกันนะศูนย์สี่นั่นผมไม่ได้เด็กทำมาเลยตัวสามีเด็กทำมาตัวนี้ก็ชิชิลีเนี่ยพี่นายเนี่ยไอ้ลูกเว้ศูนย์ศูนย์ศูนย์โฟมไม่ได้ทำมาเลยจันนรัวพี่นายเนี่ยส่วนฮะที่แค่เนี่ยมาสี่เด็กแต่นารีอารมณ์อ่ะเสียเสียมาเลยไม่ได้อยากแม่เนี่ยเอาก้าวสู่พี่นายเนี่ยถ้าส่วนจันนรัวอินเดชินละดีเดชินละก็มี อินเดชินมาซะเอออินเดชินเขาพี่เนาะเดี๋ยวเช้าที่อยู่เลยลายยามาดเส้นก็เช็ดชะลายอินเดชินลงมาทำบีโรมาเจเนอเรลไลเลยลายยานี่มาดเส้นสเปซิฟิกก็ตัวอะไรลูกเชนดีเดชินลงมาทำเขาพี่ถ้าส่วนนี้เซลล์เซมารู้จริงละ ฟิสิกส์เนี่ยแมทริอัลพอมาเว่มูดีดามบูลูบิโอเจนารีอินเดอร์เดอะรีเซนิโกจันนารุดีเยอะกับบาลอกาจีมาเว่ลีลาลุยารามฮอกบาวูเลยเนาะแล้วก็เน็กซ์สุดเป็นยังสิงห์อันนี้บิดออินเดอร์เดอะรีเซนิโกโซเชียลเนี่ยไซโคโลจิกเนี่ยเบริมาเลยจันนารุลีลาจิลุยารีเอาไปเนาะเจนยังสุดเลยเรลิจิเอสเลยบาดายเนี่ยมอร์เรบลิฟโอเจริอันเนี่ยเป็นเดียร์ยารีมาเลยอินเดอร์เดอะรีเซนิโกจันนารุว่าลีลาเกจารี จุยจุยอะไรจุยอะไรจะเป็นอะไรมาเลยล่ะก็เลยสิ่งที่นี้เนี่ยดิโมคริตส์ได้ดีลุลเลดเดลูบังเฟสซีบอกเนาะเราดิโมคริตส์ดิโมคริตส์ก็เลยจะอะไรทาร์เรบอกเนาะฟรีเดนก็อะไรก็อะไรทาร์เรบลูบังเฟสซีที่มาเลยอินเดอร์เดอะรีเซนิโกเลยล่ะเราอยากเลยสุดาโกตุลูกาเลยล่ะก็จะมาเลยเนาะสกุลอาจิเกสเวสิ่งที่เนี่ยเชนเนอร์เลยจันนารูกาเลยล่ะจิลูอยากเลยเนาะเราดิมาสินอินเดอร์เดอะรีเซนิสุราดิสเปซิฟิกการ์ดเชนเนอร์ตามเออเอามาเพียงสุ
clay wood, general one video, come on lady video, a sally charge line, quiha,
ခေါင်းလောင်းလေးတိလိုက်တဲ့အခါမှာဒီအစာလေးကိုခြားပြလိုက်တဲ့အခါကျဒီခွေးလေးကအောင်းတဲ့ခွေးလေးကဒီအစာလေးကိုဘာလို့မလဲခင်ဗျာဆရာဆရာမတို့ ใช่ไหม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 
room now that account lay the cook but no I'll name all the same way mount you but no hello queen you live it you know I don't really look like me good now look how long lady like me because I see a sally tatty miss and do they follow I'm not a sally summer do they pop him up in it ဆက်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 ဆက
ဒီအစိတ်အခြေအနေကိုကျွန်တော်တို့ကလေ့လာကြည့်လို့ရတယ်အဲ့လိုကြွက်ကလေးတွေလိုလေးပဲလေ့လာကြည့်လို့ရတယ်ပညာရှင်တွေကအရင်တော့ဆိုရင်လူတွေနဲ့အရင်မဆန့်တက်ခင်မှာသူတို့ရဲ့တရိတ်ဆန်လေးတွေနဲ့အရင်ဆန့်တက်ကြတယ်သူတို့ရဲ့တသမီလေးတွေနဲ့အရင်ဆန့်တက်ပြီးတော့မှတဆင်နောက်ပညာရေးနယ်ပယ်လို့တဖြည်းဖြည်းနဲ့ကုန်ပြောင်းလာတာပေါ့နော်အဲ့တော့ပြောချင်တဲ့တဲ့ဘက်ကအင်တာတက်ရီဇင်
maru. Asal itu, nak tes lagi itu buat apa nak niya? Ya, bi di mana Charles and Piers kah pelajari Piers and Bruce, bukan? Jadi orang di sana ni tu, sih, mabiah biarau, pan mabiarau. Adi kah pelajari nak Charles and Piers mah, adi kah maya maga, selalu semalu maya maga effect. Consider what effect? Tanya sura, bahalai sura, senjaya. Adi tanya muka, predicate bi biarin, predicate biarin sura yali ne, tanya. Adik a, cecah ni barai, habis no. Beri kebiar yang sulit, yang lain eh cecah ni deh. Bicara lucu, selalu si amaru ni deh. Aku aji lah mesu lucu ni deh. Selalu si amaru, em aji lah mesu lucu. Nampak tak aku aji lah mesu conception, no? Conception ni, ni apa ni? Objek lepas mahu dia, no? Di biasa apa lu mah? Selalu si amaru mah ya mah, barai sulit. Effect sulit segelung ni deh. Beri kebiar yang sulit segelung ni deh. Objek sulit segelung ni deh. Di tahu mah ya mah, no? Di Piasenga ni biro bahaya cara lesro tuga ayau tu terkugu objek sura ayau tu terkugu tuga di time tuga ni biro jenaru ani biro tuduku di time piu ni mahu kene eri ayau tu le terkugu mesti beri ni kama eri ayau tu le terkugu ye masih ni le predikat biari tu ye kau ingat ya dia jenaru apa biama no aro siapa siapa lu ayen awak asing le jenaru ane ni hoshi ya kena awak asing TVG ya kama jenaru le TV ayen awak asing lu si TV ini masih lah siapa siapa lu ไม่ใช่บ้าบุษย์เนาะไม่ใช่บ้าบุษย์เนาะไอ้นี่มันเงี้ยเลยเราว่าส่วนจริงๆเงี้ยเลยเราส่วนก็ไอ้มาที่มีมือชิ้นส่วนจะชาร์จไอ้นี่มาที่วิตัวจี้อะไรการต้องการอะไรวิตัวจี้อะไรเนาะอ๋อโหไอ้เนาะว่าส่วนทีวีอะไรสามวิวอะไรมีเลยบอกแบตเตอรี่อะไรเนี่ยมีเดียมีอะไรส่วนเช่นแบตเตอรี่อะไรเนี่ยจี้อะไรไอ้เช่นนี้อะไรมาที่สิไอ้ลูกไอ้ยังว่าส่วนทีวีเนี่ยปองเซนี่อะนักก้า บอลูปองเซนเอาการทุกทุกเทเทียเนี่ยบอลูที่มามาอีพี่เนี่ยอะไรมาที่สิที่นี่แค่กูยาวอะไรเข้ามาบอลูปองเซนพี่อะไรเสียวเสียมาเลยเลียเจ้าเลยเลียเจ้าพี่อะไรเลียเจ้าอาชีพอะไรมาที่สิกูสรุปสิเลียเจ้าอะไรมาที่สิอันเวลากูเนี่ยกูโอ้กูเย่เพนียต่อตาอยู่ตัวเลยย้อนย้ายอาชีพนี้เดียวย้ายไปนี่ทายอ๋อเจ้าลาบีละเจ้าลาบีละ เจ้าลาบีละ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 เจ้าลาบี
ลูกได้มาฟ้องเลยดิสิดาบีฟ้องเลยดิแกชอบบีลูกได้มาสิเดฟ้องเลยดิแกไอ้ฟ้องเลยดิตื่นเบี้ยขนาดเลยดิจันเราเปล่าจีอย่างเนาะกูจันเราไกลต้องเลยเดฟ้องเลยดิบาเลยดิลูกหลุยอะไรเสร็จเสร็จมาเนาะเปล่าจีบ่าวโอ้ลอลอเสียละลอลอเปล่าอะไรกันเนี่ยเปล่าจีบ่าวเปล่าเนี่ยอะไรอย่างนี้ลีลาลูกอย่างนี้พี่เนี่ยเสร็จเสร็จมาเนาะ ชิโดยาบีกูใจเด็ดสักหน่อยเลยเดี๋ยวนี้เลยล่ะเอเดกูใจเด็ดสักหน่อยเลยลีลาลูกยาเลยแกกูยูจูอันนี้กูจีจีเนี่ยยาเลยยูจูยาเลยลูกยาเลยกบาดีลูกยาลูกยาบีกบาดีพัดดีเจน่าเชียงกูแกเข้าบิชาลายลูกยาเลยแม่เนี่ยบีสารเสียมาลูกกูเจมาสารเสียมาลูกกูบาดีต้องเลยจ่ายเลยสารเสียมาลูกอ่ะเปลี่ยนบีสุบาดีต้องจ่ายเลย เออติดต่อเลยติดต่อเลยตั้งยาเลยย้ายท่าเลยติดต่อเลยต้องไหมถามว่าโมลิสเนี่ยกูหากูมาแต่เช่นดูซาลีเนี่ยกูหากูย้อนต้องจีจ่าละเขมียะมาต้องมาบุเสียมาต้องเนาะแกต้องเขมียะมาต้องเนี่ยดูดิย้อนจีจ่าละเขมียะจีว่าอะไรเสียต้องมาเนี่ยเขาบีด่าสิเลยบุเรลูกได้แค่ซานี่เอามาแต่มาจะมีเนี่ยจะมีเนี่ยคลีเนี่ยมาตั้งยาเลยเปียวเราท่าเลยฮาลีเลยแต่เช่นเลยดูซาลีพี่พี่ต้องสาวนาลีดีไปพี่พี่จันนโรยเราท่าเลยบ่เนาะไอ้มาไลค์ดีแ
ကျွန်တော်တို့ဒီလူတွေအားလုံးကိုအော့ဘဂျက်ဆိုတဲ့အရာဝတ္ထုတစ်ခုကိုမိတ်ဆက်ပေးခြင်းနဲ့ဆိုရင်အဲ့ဒီအော့ဘဂျက်ကိုဂုံအင်္ဂါရဲ့တေဟာပရက်တီကယ်ဗီယာရင်းပေါ့နော်ကျွန်တော်ပြောချင်တာစမတ်ဖုန်းလေးမှာရှိနေတဲ့ပရက်တီကယ်ဗီယာရင်းလို့ကျွန်တော်တို့ကပြောလို့ရတယ်အဲ့တော့ဒါဆိုရင်ဗီယာရင်းလက်ခံထားတဲ့အရာတစ်ခုကကြတော့ကျွန်တော်တို့ဒီ လူတွေအားလုံးကိုအော့ဘဂျက်ဆိုတဲ့အရာဝတ္ထုတစ်ခုကိုမိတ်ဆက်ပေးခြင်းနဲ့ဆိုရင်အဲ့ဒီအော့ဘဂျက်မှာရှိနေတဲ့ပရက်တီကယ်ဗီယာရင်းလေးတွေကိုကျွန်တော်တို့ကမိတ်ဆက်ပေးလိုက်တာဖြစ်ပါတယ်။ကြည့်ဟုတ်ပြီဒါဆိုကျွန်တော်နောက်ထပ်တစ်ခုကိုပြောကြည့်မယ်ဆရာတို့ဆရာမတို့လေမြင်တာအောင်ကြည့်ဟုတ်ပြီကျွန်တော်ကနောက်ထပ်တစ်ခုအနေနဲ့ဆိုရင်ကြည့်ဟုတ်ပြီဒါဆိုရင်ဆရာတို
that bond the lady, the loop, and the young Lia Yokamia. Fine young lady, a thing young lady, and then young lady, and then by only the city, there is a maru. Papa, come on. Oh, no, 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 ตัวเนาะเออเนี่ยจะได้ไปชัดๆอ่ะอย่าตาลิสิ้นเนี่ยอย่าตาลิสัชๆอย่าตาลิဖြစ်เนี่ยอ่ะแล้วเจนเนี่ยเนี่ยแบนดี้โหลပြောလိုက်တာเนี่ยကျွန်တော်တို့อ่ะแบนดี้ရဲ့ခုံအင်္ဂါရဲ့ခလေးတွေကိုကျွန်တော်တို့อ่ะတွဲပြီးတော့မြင်တာအောင်ပြောလိုက်တာเนาะအဲ့တော့ကျွန်တော်တို့อ่ะနေပြီးတော့ကျွန်တော်တို့ရဲ့အခုအခွားတွေတော့လကောင်းကျွန်တော်တို့ရဲ့မတိသေးတဲ့ခလေးလေးတွေတော့လကောင်းแบนดี้โหลပြောလိုက်ရင်ရ
ซาซาน่ากาดีซินซาเลยโหลเลยไม่อยากอ่ะบาลุจิมายามเลยเซลเซมมาโกโกราเลตุยเลตุยเลตุยมาเลตุยเนี่ยมาเนาะอะแล้วดีอยากอุทุปิสิโกไดเนี่ยมาโกไดตี้ยามายาได้อึดอีจองก็เปล่าจินน่ะဖြစ်ပါတယ်ဒါဆိုရင်ပြီးအောင်ဆင်းပြောထားတဲ့အရာတွေကိုနားလည်မလားခင်ဗျာ ပြောပြီးဒါမှဆိုကြည့်ကြည့်ခင်ဗျာပီယာစင်ပြောခဲ့တဲ့ပရဂမတစ်ဝေးကိုကြည့်ကြည့်နော်အဲ့တော့ပီယာစင်ဘာပြောခဲ့လဲဆိုတော့ကိုရှင့်မှာကျွန်တော်ပြောခဲ့တယ်အော့ဘ်ဂျက်ကအဓိကကြတယ်အဲ့ဒီအော့ဘ်ဂျက်ကလေးရဲ့ခေါင်းအင်္ဂါရဲ့တွေကိုကြည့်ပြီးတော့မှဒီအော့ဘ်ဂျက်ကလေးကဘယ်လိုပုံစံနဲ့ရှိတယ်ဘယ်လိုအမျိုးအစားရှိတယ်တံမြာတိဆိုရင် y နဲ့အဲ့တော့ကျွန်တော်တို့ဒီ perception ติเมมุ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 ติเ
Passion le, siapa siapa malu ye passion itu down mesu, bahaya om le siapa siapa malu, malu tin le, passion itu down mesu jono. Siapa siapa malu ye, opinion itu down mesu jono, malu tin le. Opinion. Eh, okay, opinion. Kau ye opinion lah, ni lo biasa lah, no. Passion itu lah, opinion. Siapa siapa malu, opinion bawa mahu di le, elok. Biasa ni di bega, adui ajaun surat di, jono lo ye opinion. จันนโรยเอ็นยี่จันนโรยเอ็นข้าราชการจันนโรยเอ็นเล็กด้วยลูกการสามีที่อันนี้ยาสีดาเลยเอ็นยี่บอมามูดีบาร์เลยลูกพี่จันนโรยเนาะแล้วที่อาจารย์เลยเบ้บอกโอเคเนี่ยกูได้เล็กด้วยลูกการสามีที่อันนี้ยาอะไรเอ็นยี่บอมามูดีเลยพี่เอรีเอ็นยี่เนี่ยกูเขาเดียร์อะไรเด็กแล้วมีอุติบีดอลเลนยูบีตัวอะไรสุดเลยบอมาเลยเบ้ มูดีบาร์เอ้อะไรบาสเซชันเนี่ยอันนี้มาดิสิตัวเรียบลูมิโอดีบีเราใช้จ่ายได้เลยตัวเรียบลูมิโอยัดดีจ่ายได้เลยสุดแล้วจันนโรว่าเรียลาต้องได้จ่ายมาเพื่อไปเด็กเขาบอกว่าสิตัวเราว่าอ่ะพอใช้จ่ายมาบาสเซชันดีกว่าเพื่อนดูที่ใช้จ่ายมาบาดีกว่าเลยสุดแล้วจันนโรว่า experience is the only way to gain the right knowledge. Man can it at the Pinya Buddha, Yashibo, the Kure don Nilanga, Paris, Yamaru. Experience, idealism, right knowledge, right truth, Raga, Idiaga, Dari, Etikalu, Yoni, Etima, recommendation, Etre, the kid, Man can it at the Pinya Buddha, Yashibusa, to the Bab Yore Yau, a little look at Yonti Lightam, Okan, Koku Rai, Shabwe, Koku Rai, literally look at Samiti and Yalare, a do it on Gadali. แต่เก่งกูแม่แกเนี่ยอดีตปัญญาบุหุตุดาพิบาร์เลยเก่งบีแล้วสิแล้วสองสาจังเลยที่ได้เสริมมาลูกแล้วสิ as long as knowledge is not tested against reality แล้วสิอดีตปัญญาบุหุตุดาเลยอะเล็กด้วยเนี่ยใช้บีหรอเสียจิ้มูมันเลิกได้ยุ่ย it remain only a hypothesis อยู่สาจิตเด็ดเบ้เพี้ยนในออกมาเฉยแล้วสิดีสาจังเลยอดีตเบ้ก็ Mengenai adi binya bahudu dago yasi jenis soin, korang letoi santai ciam. Korang letoi santai mu melau tayu. Adi adi binya bahudu dah. Yusa jadi de, cemie jadi de berpin ni omah cipale. Di selain kalau nale lah kan dia, di bawah le sajang lu nale lah siapa siapa malu. Nale ban. Nale ban. Kalau jadi ni dia, korang mesantai tayu. Dadi yusa jadi de. Out him up only tally, Sajangli did the Bepinio Mari. No, go right, literally said that Gima Yala at the Binab, who to Daga Madali, send many at the Binab, who to Dachet, what he got, Yogin, no Sarasamaru. Send many at the Binab, who to Dago Yaji, Piali do Amle Sarasamaru. Good, I sent that double. Good, I sent that. Good, I sent that. Tiani Yala, I do it on Madali, Manel, Madame, Gail, we does in general. Now, so likely to cook, we are. Kau bila so ini James yang pragmatis ini ujik ni, James ni lebe ini bias lebe ini dynamics and holistic nature of position one stress stresses. Adi kau bila jenah bias lebe di pragmatis ini ubah lebih sahaja dynamic. Ani ni apa dia ni lebih agak lejana siapa siapa malu. Ani ni piang le ni le. Ani ni piang le bi. Ani ni lebih sah ni. Ani ni lebih sah ni. Oh, dah jangan lebih sah. Ani ni piat di. Piat di. Bila jenah jenah lo di. Jenaruh ngengeli dongga, jenaruh adui biasa muka, jenaruh adui ngengeli dongga, jenaruh ye biasa muka, balai solusi, ayah me, saya me, bi, jenaruh mampu ayah me saja, jenaruh biasa muka, nama jenaruh adui cila le, kama jenaruh ye biasa muka, balu tin le, seru siapa lu, seru siapa lu, ye, jenaruh adui, seru siapa lu deh, semua ni biasa muka, balu tin le, sekian, sekian lah, di sini lah, sekian dah, sekian dah, biasa ayah me. เอาเด็กยังจำไม่เอาเด็กยังจำไม่รู้ยาสีเบี้ยวเสียงเอ๊ะส่วนที่เราเสียมาเราไม่จริงนะยังไงลีดงาจันนโรยเบาหวานกูยี่เนี่ยยี่เนี่ยคือจีลาเรียกข้ามาจันนโรยเบาหวานแค่เต็มมือยามยี่เนี่ยมีเนี่ยตูนายลาเสียมาเราตูบ้าเอ๊ะอะไรกับเบี้ยวเด็กอ่ะเออเอ็ดดี้ลุงอยู่ยี่เนี่ยมาดูเดี๋ยวจันนโรยเบี้ยวเนี่ยเด็กเบก้าจันนโรยแค่เต็ม อันเดียวเรียบประมาณไรอันเดียวเรียดันนี่เนี่ยดันนี่พี่เอาเลยยุ่งช้าในตัวเบ้จันนโรยอันนี้อะไรอันนี้เนี่ยบาดเจ็บนี่เลยเสียวเสียมาลูกยาวเลยยาวเลยนี่มาเลยพี่อาสุเบ้เราไม่ทายาเบ้ก็วิจารณ์สิสาจังเลยจีละแอบโซลูเอ็มยูเดเบ้ลงว่าที่ดีส่งเนี่ยอันเดียสุราเด็ดอันเดียสุราเด็ด
Again, let do a media sura, accurate and realize events. Be a bomb of a moody yellow till a serasimaro. Again, let do a media sura. Accurate. Media. How dare? Realize again. Realize bomb of a moody. How metano? A media sura di. Low a bibi is only a yasra. Low a machine. Recommend is in the address. ประกาศได้ซินนี่ด้วยอแมเดียสราเล็ดတွေပဝင်းကျင်နေမှာဖြစ်နေတဲ့အခြေအနေတွေပေါ်မှာမူတည်ပြီးတော့မှာကိုယ်တိုင်စမ်းသပ်ကြည့်မယ်ကိုယ်တိုင်လေ့လာကြည့်မယ်အဲ့လိုလေ့လာကြည့်ခြင်းကနေရလာတဲ့အသိပညာဘုဒ္ဓကလာနေသူတို့အတွက်အမှန်တရားလို့ဖြစ်ပါတယ်တဲ့ဒါဆိုရင်နောက်ထပ်စာကြောင်းလေးကြည့်ကြည့်ခင်ဗျာ famous quote The proof is in the pudding. အဲ့တော့ဒါဆိုရင်အတိတ်ပဲလေးကပူတင်းနဲ့မှာအခြေရှာလို့ပြောချင်တာနော်ပူတင်းနဲ့မှာတက်သေးရှာလို့ပြောချင်တာကဲဦးကျွန်တော်ကလေဆရာတို့ဆရာမတို့ပုံလေးကိုကြည့်ကြည့်ခင်ဗျာပူတင်းပုံလေးကိုကျွန်တော်ပြထားတယ်နော်ကဲဦးကျွန်တော်ကလေပြီးတော့ပူတင်းဟာလူလူငယ်ငယ်လေးဖြစ်တယ်ပူတင်းဟာဆိုရင်အရန်ကိုချိုလာပူတင်းဟာအရန်အရသာရှိတာလို့ကျွန်တောကပြောမယ် ဒါဆိုရင်ဆရာတို့ဆရာမတို့ကအဲ့ဒီပူတင်းကြီးကိုမစားကြည့်ဘူးပေါ့နော်ကျွန်တော်ကတော့ပူတင်းကိုစားကြည့်ဘူးတဲ့ဒါကြောင့်ပူတင်ကအရန်ချိုတယ်ပူတင်ကအရန်အရသာရှိတယ်ပူတင်ကအရန်ကိုနူးညံ့တယ်လို့ကျွန်တော်ကပြောတာနဲ့ဆရာတို့ဆရာမတို့ကလက်ခံလိုက်ရမှာလားခင်ဗျလက်မခံပါဘူးကျွန်တော်ပြောတယ်ပူတင်ကအရန်ချိုတယ်အရန်အရသာရှိပြီအရန်ကိုနူးညံ့တာပဲဆိုတာကိုဆရာတို့ဆရာမတို့ဘာလို့ကြည့်ရ
jin ne ko sa chin sait de phet phet la la phet la ba ya ko ha bi no okay ya ba so yin pudding le pyo chin ne de ba ya le pudding le ma a phi sha so ta cha daw tu pyo lo pudding ha a ya da chi ye so da sa ro sha ma lo ga gao ni mi lak khan la ya ma mo ko ko dai di pudding ko sa chi ya စားကြည့်ပြီးတော့မှဟုတ်တယ်သူပြောတဲ့အတိုင်းပဲပူတင်းလေးရာချိုတယ်အရသာရှိတယ်နူးညံ့လိုက်တာဆိုတော့အရာကိုကိုတိုင်းကလက်တွေ့စမ်းသပ်ကြည့်ပြီးတော့မှလက်တွေ့အဲ့ဒီအသိပညာဘုရားကိုရှာဖွေရမှာပြောချင်တာနော်ဒါကြောင့်မလို့ပူတင်းထဲမှာတက်တေရှာဆိုတာဒါဟုတ်ပြောချင်တာပါကိုတိုင်းစားကြည့်မယ်ကိုတိုင်းစမ်းသပ်ကြည့်အကြောင်းနဲ့ဂျင်းဟာ doubt is the existence of objective truth ဂျင်းကဘာလို့တန်တရားဖြစ်လာလဲဆိုတော့ objective truth သာရမှန်နေတဲ့အမှန်တရားရဲ့ဖြစ်တည်မှုဆိုတာကသူကတန်တရားဖြစ်လာပြောချင်တာကသာရတည်မြဲနေတဲ့အမှန်တရားဆိုတာမရှိဘူးဆိုတာကသူကဟိုတန်တရားဖြစ်လာပါလေတဲ့ဒါကြောင့်ဒါဆိုရင် human experience လူတွေရဲ့အတွေ့အကြုံဆိုတာ primary data primary data ဆိုတာ data ကိုပြောချင်တာနော်ဆရာဆရာတို့processionally အရာလည်းပဲရရှိရရရှိနိုင်တယ်လို့ longitudinally အရာလည်းကျွန်တော်တို့က data အချက်လက်တွေကိုရနိုင်ပါတယ်အဲ့တော့လူတွေရဲ့အတွေ့အကြုံမှာ processionally ဆိုတာဘာလို့ပြောချင်တာလဲဆိုတော့အခုလက်ရှိမှာတွေ့ကြုံလိုက်တဲ့အတွေ့အကြုံကို processionally လို့ခေါ်ပြီးတော့ longitudinally ကကျတော့ကျွန်တော်တို့ရဲ့ရှေ့ရခင်တုန်းကပညာရှင်တွေလုပ်ခဲ့တဲ့အခြေအနေတွေအချက်အလက်တွေပေါ်မှာမူတည်ပြီးတော့မှကျွန်တော်တို့ကကိုယ်တိုင်လက်တွေ့ဆက်သက်ကြည့်မယ်သူတို့ရှာပေခဲ့တဲ့အရာနဲ့ကျွန်တော်ရှာပေခဲ့တဲ့အရာနဲ့တူညီတာတွေလည်းရှိခြင်းရှိမယ်မတူညီတဲ့အရာတွေလည်းရှိခြင်းရှိမယ်ဒါဆိုရင်အော်သူရှာပေခဲ့တဲ့အရာတွေနဲ့ငါနဲ့ငါရှာပေခဲ့တဲ့အရာတွေကတူညီပါလားဆိုပြီးတော့အရင်တုန်းကရှိခဲ့တဲ့အချက်အလက်တွေရဲ့အချိန်ကာလမြောင်များစွာတုန်းကရှိခဲ့တဲ့အချက်အလက်တွေပေါ်မှာမူတည်ပြီးတော့မှအခုကိုကအဲ့ဒီအချက်အလက်ပေါ်မှာအခြေခံပြီးတော့မှလက်တွေ့ဆန့်သက်ကြည့်ရဲ့အဲ့လိုမျိုးတူညီမှုတွေရှိမယ်မတူညီမှုတွေရှိမယ်ကန့်ညီမှုတွေရှိမယ်အဲ့ဒါတွေကို longitudinally လို့ခေါ်တယ်processionally ကကြတော့အခုလက်ရှိအခြေအနေလေးပေါ်မှာပဲမူတည်ပြီးတော့မှကျွန်တော်ကစမ်းသပ်လိုက်တာကိုပြောတာเนาะအဲ့တော့ပြောချင်တဲ့ဒီဘက်ကကျွန်တော်ကနေပြီးတော့ပူတင်ဟာချိုတယ်လို့ကျွန်တော်ကပြောမိမယ်နောက်နေကိုရောက်တဲ့အခါမှာဒီပူတင်ကြီးကဘာဖြစ်နေမလဲဆရာတို့ဆရာမတို့မကောင်းတော့ချင်းနေမယ်တော့အဲ့ဒါဆိုရင်မကောင်းတော့ချင်းနေမယ်အဲ့တော့ခုကျွန်တော်တို့ပြောချင်တဲ့အဓိပ္ပာယ် processionally ရဲ့အဓိပ္ပာယ်လေးကအခုလက်ရှိလေးကိုပဲပြောချင်တာအခုလက်ရှိမှာမှန်နေအခုလက်ရှိလေးမှာတကယ်ကိုထိရောက်တယ်ဆိုတော့အချိန်လေးမှာရခဲ့တဲ့အချက်လက်ကလေးတွေကိုအဓိကထားရင် processionally အဲ့လိုမျိုးမဟုတ်ဖက်နဲ့နှစ်ကာလကြာရှည်တဲ့အချိန်အနေကနေရလာတဲ့အချက်လက်တွေပေါ်မှာအခြေခံပြီးတော့မှကျွန်တော်တို့ကလက်တွေ့ဆန့်သက်ကြည့်လိုက်တယ်အဲ့ဒီအချိန်လေးနဲ့ကိုက်ညီတဲ့အဖြေတွေကိုရတယ်သို့မဟုတ်ကိုက်ညီတဲ့အဖြေတွေပိုကောင်းတဲ့အဖြေပိုကောင်းတဲ့အရာတွေကိုရတယ်ဆိုရင်အဲ့ဒါကကျတော့ဘာလို့ပြောလို့ရလဲဆရာဆရာမတို့ cross session နဲ့မဟုတ်ဖက်နဲ့ဘာလို့ပြောရမလဲlongitudinally ကျွန်တော်ရေဒီလိုအချက်အလက်တွေပေါ်မှာမူတည်ပြီးတော့မှကျွန်တော်တို့ကလက်တွေ့ဆက်သက်လို့ရတယ်အခုလက်ရှိအနေအထားပေါ်မှာမူတည်ပြီးတော့လဲဆက်သက်လို့ရတယ်လို့အရင်တော့ကအချက်အလက်တွေပေါ်မှာမူတည်ပြီးတော့လဲဆက်သက်လို့ရပါတယ်တဲ့
ยาวๆเนาะแล้วก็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 ยาวๆเนาะแ
In the process, he just said, he ma, let any. He sold the artists, Ramish you. He got a madam, mammy, now got out, yard, come up, now appear the new yachin yard in it. I don't know. He just said, he did ma, and yet, let any little yachin at you by me. That's it, you know. Now select me to go shoot out with ya. Julia, pragmatism, but John Julia, a usali, you know, sell similar. Oh, pragmatist think Aria so in, Pinyae, a drink corinne, and he says so, Sassani, oh, Pinyae, a drink corinne, pragmatist, yeah, a drink of Pinyashini, yeah, a usaria, Sassani body. Pragmatist progressive zingo, Ramazo, candy get it, do. Pragmat progressive zingo. ပြောခဲ့တယ်သူကဂျွန်ဂျူဝီဖြစ်တယ်ကျွန်တော်ရှင်းပါပြောခဲ့လေးဆက်စမ်းပါတော့ကိုရုရှားတွေကဒေါင်ဂျီကိုပြစ်လို့နိုင်တဲ့အခါမှာအမေရိကန်တွေကငါတို့ခင်နောက်ကြနေပြီဒါကြောင့်မလို့ငါတို့ဒီတိုးတက်အောင်လုပ်ဖို့အများကြီးလိုအပ်နေသေးပါလားဆိုတော့စိတ်နဲ့ပရိုဂရက်ဆစ်ဆိုတဲ့အယူဝါဒကိုသူတို့ကဖော်ထုတ်ခဲ့တာဖြစ်ပါတယ်အဲ့တော့ဂျင်ကဲတို့ပဲ သူကဘာကိုစစ်ဆေးခဲ့လဲဆိုတော့အာရီယာကိုဘယ်လိုစစ်ဆေးခဲ့လဲဆိုတော့လူတွေရဲ့အတွေ့အကြုံပေါ်မှာမူတည်ပြီးတော့မှသူကစစ်ဆေးခဲ့တာဖြစ်ပါတယ်တဲ့ဒါဆိုရင် PS နဲ့မတူတာကဘာလဲဆိုတော့ဂျူရီယာကွန်ဆက်ရှင်အော့ဆိုင်ယန့်ဂျူရီယာသိပ္ပံပေါ်မှာနေတဲ့အနေဟာဝါစ်အန်အင်စထရူမန့်တယ်အက်ဒက်ဗရီကယ်ရီယာတူဆပ်ဟူမန်ပါပတ်လူသားတွေရဲ့ယုံကြည်မှုကိုရောက်ရှိအောင်လုပ်ဖို့အတွက် instrumental adability တစ်ခုအနေနဲ့သူကယူဆခဲ့တာဖြစ်ပါတယ်အဲ့ဒီ instrumental ဆိုတဲ့စကားလုံးလေးကိုလေကျွန်တော်က now slide မှာဆက်လို့ဆက်မှာတော့ အကျေတဝင်ရှင်းပြပါမယ်နော်ဒီဟုတ်ပြီဒါဆိုရင်ဂျွန်ဂျူဝီကိုဆက်လို့ဆက်မှာတော့မှတ်ထားမှာကဂျွန်ဂျူဝီဆိုတာပရိုဂရက်ဆစ်ဇင်ကိုဖော်ထုတ်ခဲ့တဲ့ခေါင်းကိုင်ဖခင်ကြီးဖြစ်တယ်ပရိုဂရက်ဆစ်ဇင်ဆိုတာအမြင်နဲ့တိုးတက်ပြောင်းလဲမှုတွေကိုအဓိကအလေးထားတဲ့ဝါဒဖြစ်တယ်တိုးတက်ပြောင်းလဲရေးဝါဒဒါကြောင့်ဂျိန်းနဲ့တူတာကအမြင်နဲ့မှန်နေတဲ့အမေရိယာဆိုတာမရှိဘ
Kani, Simu Kiko Yalari. Simu Kikani, Nibina Kiko Yalari. Adam Lubjogin de Bega, Tara Dinini de Amadiasra, Machi Lubjogin. Tara Dinini de Amadiasra, Machi at the Tamu, Adia Suradi, Lure, a Dreadomboma, Moody Bidoma, Turuye, a Jose, a Dance, they go, Waven, Pinta, Sizayani, Madassi, Yalari Lubjogina, Chipani, as a general, not as like little cool line. ကျွန်တော်နောက်တစ်စလိုက်ကလေးတစ်ခုပို့လိုက်မယ်ခင်ဗျာကျွန်တော်ပြီးဆရာဆရာမတို့ဒီအားလေးကြည့်လိုက်ကျွန်တော်တို့ဒီပြောထားတဲ့ key ဒီဂျွန်ဂျူဝီအရာဆိုရင်အသိပညာဆိုတာဒီအရင်တော့ကအချက်လက်တွေနဲ့အနာဂတ်မှာဖြစ်လာမယ့်အရာတွေကိုကြိုတင်စဉ်းစားပြီးတော့အခုအချိန်လေးမှာအကောင်းဆုံးလုပ်ရမယ့်အရာကိုပြောချင်တာဖြစ်ပါတယ်အခုအချိန်လေးမှာအကောင်းဆုံးရလာတဲ့အသိပညာဘုံသူတာတွေကိုပြောချင်တာဖြစ်ပါတယ်ဒါဆိုရင်အဲ့ဒီအသိပညာဘုံသူတာတွေကိုကျွန်တော်တို့ကရခြင်းနဲ့ဆိုရင် interaction with the environment ကျွန်တော်တို့ရဲ့ပတ်ဝန်းကျင်နဲ့အတူချိတ်ဆက်ပြီးတော့ပူးပေါင်းပြီးတော့လုပ်ကိုင်ဆောင်ရမှာဖြစ်ပါတယ်ဟုတ်လို့ knowledge ကိုရခြင်းနဲ့ဆိုရင် environment နဲ့ချိတ်ဆက်ရမယ်ဒါဆိုရင် identifying what is known and what is real ကျွန်တော်တို့အရင်တုန်းကသိပြီးသားအရာတွေကဘာတွေလဲကျွန်တော်တို့အခုလက်ရှိမှာ တကယ် အမန်ဒီယာကဘာလဲအဲ့ဒီအရာတွေကိုကျွန်တော်တို့ကတတ်မှတ်ဖို့လိုအပ်ပါတယ်အဲ့တော့ကျွန်တော်ကဆယ်လို့ဆရာမတို့မေးချင်တာကအရင်တော့ကကျွန်တော်တို့သိထားတဲ့အရာတွေနဲ့အခုကျွန်တော်တို့သိတဲ့အရာတွေဟာတထက်တဲ့တူညီမှုရှိလားလားဆယ်လို့ဆရာမတို့
ไม่ใช่ได้บ้างไม่ใช่ได้เนาะเออยังน้องอ่ะจันนรุวารีถ้ามาเนาะจันนรุยังไงบ้างเนาะจันนรุยังไงที่เกิดอะไรบ้างเลยสุดที่ถ้ายังไงก็มาคุยบ้างเนาะจันนรุย้ายไปตาเลยยุ่งสินเลยสักการีเดี๋ยวมาสุดที่เนาะวาเลยสุดที่พี่เนี่ยตามยาลุยยุ่งสินเลยสิ่งที่มามองยังไงก็เลยยุ่งสินเลยลุ่มยุ่งเลยบ้างเนาะดูดูเสียดกันตาเลยก้าวเนี่ยสุดเลยยามยุ่งเลยย้ายไปกันจ้าเลย ดาบิเมะคู่กาลานี่จันนรุจีไลเมสุยตะเกะเฮาลาเซลเซมารุหมาบ่หลงว่ากูจันนรุเย่ยี่น้องอ่ะดีเกเรอ่ะดีเนี่ยคู่จันนรุจงด้วยนี่ยาเลยยาบาเพี้ยนนี่เลยเซลเซมารุจ้าจันทร์เพี้ยนหลงว่ากูเกวียดาบิโรไม่ยอมไหนละอ่ะกูเพี้ยนน่ะเพี้ยนนี่ยาเลยบ่เนาะเอ้ดาสุยยี่น้องอ่ะจันนรุจีไลนี่ดีบ่มาทีมีลวยเกเรยายา อามาอยู่นี่บ้าละเสียดกันจันนรุจริงเท่นี่ด่าบ้าละสุดเลยจันนรุว่าไอ้ดีอดีอยู่ยาสีบ้าเลยเพราะฉะนั้นเด็กๆจันนรุยี่น้องอ่ะตีเกเรยาเลยเนี่ยจันนรุอ่ะคุ้มตีเกเรยาเลยมาดูนายมูสุรากูจันนรุว่าตีสิจันนะไอ้ลมอยู่มาดูนายมูสุรากูจันนรุว่าตีอ่ะไหมไอ้ยี่น้องอ่ะยาเนี่ยคุ้มยาเนี่ยถ้าได้จ่าเลยส่วนอะไรอินเทลเจียร์ policy จันนรุยังไงที่ไหนที่ไหนอะไรเลยหาจุดเลยหามุ่งเลยชี้ในบิสราวจันนรุพี่อันนี้อันนี้ดูบ้าไหมถ้าจำมุ่งเลยเสร็จแล้วเสียมาลูกก็ยี่น้องอ่ะที่เกเรยานี่ยังคุ้มชี้ในเรื่องนี้ท่าอย่างประมาณบาร์เรก้าห้าจุดสี่ตัวทะเลบาร์เรลุยช่องมุ่งเลยชี้ในทะเลบาร์เรลุยจุดสี่ในทะเลสระกูตั้งแต่พูดเรื่องลุยบาร์เรแต่ถ้าเทปชุดเดียสระลงมา ชีบุสระเขยเนี่ยไม่ใช่นายกเนาะเออลูกมีเบี้ยจีนเอาเฉยเออชีบุเด็กเขยเนี่ยบอกชีเกียร์ยี่นามาเบ้เนี่ยบาร์เลยลูกเบี้ยจีนเออเราอาศัยยี่จันนรุว่าเราสองเลยยาเบี้ยจีนอาการอ๋อลูเรียดีปีนยาบุหุดูดานีลูเรียลูกสามหุดีอาโนสับเรกเด็กบาร์เลอร์ลูไม่ยาวลูเบี้ยจีนอะไรเสียวเสียมารู้ไม่จ้าลูไม่ยาวเบี้ยจีนอาดีปีนยาเบ้ชีเนบีอ๋อเล็ดด้วยลูกสามหุ่มมาบายอ๋อ เอ้าหาที่ยาวบ้างล่ะเซลเซียมารู้ที่ยาวไปที่ยาวเอ้ยลูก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 
ချင်းဆက်ရတာဒါပေမဲ့ဒါနော်ဆရာဆရာမအဲ့တော့ဒါကြောင့်မလို့ကျွန်တော်တို့ဒီယခုကာလတွေမှာကျွန်တော်တို့အနေနဲ့ကျွန်တော်တို့မှာလိုအပ်တဲ့အသိပညာဘဟုသုတတွေကိုကျွန်တော်တို့ကဖြည့်ဆည်းနေကြတာနောက်တစ်ချိန်ရောက်တဲ့အခါမှာတော့လည်းခေါအခုဆရာဆရာမတို့ရဲ့နေရာပတ်ဝန်းကျင်လေးတွေမှာကျွန်တော်တို့စာတွေကိုသင်ကြားနေတယ်ဆိုလို့ရှိရင်အခုကျွန်တော်တို့သင်ကြားနေတဲ့အသိပညာဘဟုသုတတွေကိုကျွန်တော်တို
ဒီကြာမှာရှိတဲ့အသိပညာဗုဒ္ဓတွေကိုပေါင်းဆက်ပြီးတော့ယခုကာလမှာအကောင်းဆုံးလုပ်မယ်အဲ့လိုလုပ်ဖို့အတွက်ကျွန်တော်တို့ရဲ့ဘဝဝင်ခြင်းနဲ့ထိတ်ဆက်ပြီးလောကန်ဆောင်ရမယ်။ Hello, look and some of the Kama. You know, I did it, Yane. Yakushi need it, Yaha, Matuni Muri, she is Rago, Titabo, ready. Bari Matuni Mushini, less Rao, Tamapo, ready. Being a Bibina Bodran, Luri, Losa Muridi, the Kunetaku, and Yen and Chasin Mushini, as Rago, as we, the Nordis like Lego, Gani, not as like Kulu Yamalakia. ပြပါတယ်ဆရာ။ဟုတ်ပါတယ်။ဇင်နရယ်ကွန်ဆက်ကလေးကိုဆရာဆရာမတို့ကြည့်လိုက်နော်။ကဲဟုတ်ပြီ။ဒါဆိုရင်ဒီစာပိုက်စာကြောင်းလေးတွေကတော့တကြောင်းချင်းစီပဲပြောထားတာ။နေချတဲ့ ကျွန်တော်တို့ဒီအပင်လေးတွေရဲ့အကြောင်းတွေကိုလေ့လာကြမယ်။အင်းစစ်ဘုံမွားလေးတွေရဲ့အကြောင်းတွေကိုလေ့လာကြမယ်။ပန်းပင်လေးတွေရဲ့အကြောင်းတွေကိုလေ့လာကြမယ်ဆိုတော့ကျွန်တော်တို့ဘယ်လိုသွားကြမလဲ။ experiment.
ละตุยสันตะตะเนาะเอ๊ะละตุยสันตะตะหาပြောစင်တာละตุยสันตะတော့မယ်ဆိုကျွန်တော်တို့တွေ instrument ဘာတွေလို့လဲဆရာတို့ဆရာမတို့ဒီ instrumental ဘလိုကိစ္စရခက်လေးတွေဖြစ်ပေါ်နေလဲเนาะဘလိုကိစ္စတွေကိုဖြည့်ရှင်းဖို့လဲအခုအခြေအနေမှာဆိုကျွန်တော်တို့နိုင်ငံမှာဘလိုကိစ္စရတွေဖြစ်နေလဲဆရာဆရာမတို့ဖြစ်နေပါတယ်ဖြစ်နေပါတယ်အဲဆက်ဖြစ်နေတယ်စည်ရင်ပြိပခါတွေဖြစ်နေရယ်เนาะအဲ့ဆိုရင်အဲ့လို ဖြည့်ရှင်းဖို့လဲအခုအခြေအနေမှာဆိုကျွန်တော်တို့နိုင်ငံမှာဘလိုကိစ္စရတွေဖြစ်နေလဲဆရာဆရာမတို့ဖြစ်နေပါတယ်ဖြစ်နေပါတယ်အဲဆက်ဖြစ်နေတယ်စည်ရင်ပြိပခါတွေဖြစ်နေရယ်เนาะအဲ့ဆိုရင်အဲ့လို ပြောလို့ရပါတယ်เนาะအဲ့တော့မျိုးလုံးထဲမှာတူးစ်တဲ့ကင်တွယ်လို့ရတဲ့အရာဝတ္ထုပစ္စည်းတက်တက်ကိုပဲဆရာတို့ဆရာမတို့ကခေါင်းထဲမှာထည့်ထားတာမျိုးမလုပ်ဖိနဲ့ကျွန်တော်တို့ရဲ့ပတ်ဝန်းကျင်ကျွန်တော်တို့ရဲ့အကြောင်းမှာဖြစ်ပြနေတဲ့ကိစ္စရခလေးတွေရာလေးပဲကျွန်တော်တို့အတွက်တူးစ်လေးတွေဖြစ်တယ်ဆိုတာကိုသိရမယ်အဲ့ဒီရာလေးတွေကိုဘယ်လိုဖြည့်ရှင်းရမလဲဆိုတာကိုလည်းပဲကျွန်
ဟုတ်ကဲ့ဆိုရှင်ဘောင်းဒင်းဆက်ဆံရေးတွေအဓိကတော့အဲ့တော့ကျွန်တော်တို့နေထိုင်တဲ့ဘဝင်းကျင်ဟာတဝူတယောက်ထဲနေထိုင်တာလားအဖွဲ့အစည်းနဲ့နေထိုင်ကြတာလားခင်ဗျအဖွဲ့အစည်းနဲ့နေထိုင်တာပါဆရာကြီး တဝူချင်းတယောက်ချင်းရတယ်ရလာတယ်အသိပညာဘဟုသူတာတွေကိုဘယ်ကိုကိုချပေးရမလဲဖြန့်ဝေပေးရမလဲခင်ဗျ အဖွဲ့အစည်းပါကျွန်တော်တို့ဒီကျွန်တော်တို့ကတဝူတယောက်ချင်းစီအလိုက်တုတ်တက်ပြောင်းလဲလာမယ်ဆိုရင်ကျွန်တော်တို့ရဲ့အဖွဲ့အစည်းကြီးရလဲပါဖြစ်လာမလဲဆရာတို့ဆရာမတို့ ဒါဘလော့ဖြစ်လာပါမယ်အဲတုတ်တက်ပြောင်းလာမယ်ဒါကြောင့်မလို့တဝူချင်းတယောက်ချင်းစီကိုတော်အောင်ထူးချင်အောင်လုပ်ပေးရနေမှာတဆင့်အဲ့ဒီတဝူချင်းတယောက်ချင်းစီကနေပြီးတော့မှာတဆင့်အဖွဲ့အစည်းတခုလုံးကြီးကိုတုတ်တက်ပြောင်းလဲလာအောင်လုပ်ပေးရမယ်ဆိုတာဒီပရဂမတစ်ဇင်ရဲ့အယူဝါဒပဲဖြစ်ပါတယ်အဲ့တော့ပရဂမတစ်ဇင်ဒီတဝူတယောက်ထက်ဝအဓိကအလေးထားတာလားအဖွဲ့အစည်းအ အဖွဲ့အစည်းတခုလုံးကြီးကိုအဓိကအလေးထားတာဆရာအဖွဲ့အစည်းတခုလုံးကြီးအဖွဲ့အစည်းတခုလုံးကိုအဓိကအလေးထားတယ်ဆိုရင်ကျွန်တော်တို့ရဲ့အကြောင်းမှာရှိတဲ့အကြောင်းသားလေးတွေကိုတဝူချင်းတယောက်ချင်းစီကိုဦးစားပေးပြီးသင်ရမှာလားဂရုလိုက်လေးတွေကိုအော်ပရေတစ်လန်းလေးတွေတင်းလေးတွေကိုဖြစ်အောင်လို့ဥပပေါင်းပြီးတော့စာမေးထားဦးစားပေးရနည်းလမ်းလေးကိုတောင်းပြီးသင်ရမှာဘယ်ရောက်ဦးစားပေးပြီးသင်ရမှာလဲခင
ဒီကိုဘူပါပြီးတော့လေ့လာစေဦးလေးလောက်ခိုင်းရမယ်နော်ကြောက်ပြီးဒါဆိုရင် เอลอชื่อเนี่ยอย่าริยะนี่ပြီးတော့มาတစ်စင်ရတာမယ်အတွေ့အကြုံတွေကိုကျွန်တော်တို့ကနေပြီးတော့ယူရမယ်ခဲ့ဟုတ်ပြီကျွန်တော်တို့အနေနဲ့များသောအားဖြင့်ပေါ့ဘယ်ဘာသာဝင်မဆိုးပေါ့နော်သူတစ်ပါးအတွက်ကိုတတ်ချင်ရဘာမဖြစ်ဘူးလဲဆရာတို့ဆရာမတို့မကောင်းဘူးမကောင်းဘူးဒါဘယ်နိုင်ငံဘယ်ဒေသမှာပဲဖြစ်ဖြစ်ကျွန်တော်တို့ဒီလက်ခံထားတဲ့အရာမဟုတ်ဘူးလားခင်ဗျ ဟုတ်ပါတယ်ဟုတ်ပါတယ်เนาะဒါဆိုရင်အဲ့လိုမျိုးသူတစ်ပါးပစ္စည်းဥစ္စာကိုခို့တာမကောင်းဘူးသူတစ်ပါးအတွက်ကိုတတ်တာမကောင်းဘူးဆိုတော့အရာလေးတွေကိုကျွန်တော်တို့ကနေသိမြင်နားလည်လာပြီးတော့ကိုယ်ကိုယ်တိုင်လေးပဲဒါကိုကြည့်ကြံပြီးတော့မှကိုယ့်ရဲ့ပတ်ဝန်းကျင်ကိုလည်းကာကွယ်ပြီးတော့ထိမ့်သိမ်းဆောက်ရှောက်ရမယ်ဆိုတဲ့အသည့်လေးတွေကိုအတွေ့အကြုံလေးတွေကိုရရှိအောင်လုပ်ပေးတ
မှတ်ထားပေးနေလေကိုကိုကို
ก้าวไกลทิ้งทิ้งสาวสาวยี่อันนี้มาดิสิตัวเย็บปวงจริงจริงก้าวไกลทิ้งทิ้งสาวสาวยี่อันนี้มาดิสิตัวเย็บปวงจริงจริงก้าวไกลทิ้งทิ้งสาวสาวยี่อันนี้มาดิสิตัวเย็บปวงจริงจริงก้าวมองตุ๊ดเดียวลูกสาวยี่อันนี้สุดเลยตัวเอจงเหลวเลยเว้ยเรื่องจริงยี่เอสพีเอเนี่ยมาแท้จริงทายามาที่บ้านเลยอาศัยสารุเสมารุมอเรดับลอมแมนลิวจริงจริงเนี่ยสารุเสมารุมอเรดับลอมแมนซ์มอเรซ่าบ้านเนี่ยใช่แมนลิวที่เล็กเนี่ย ตัวเนี่ยเบียร์เรลิจิเอสพีเอเนี่ยมาแท้จริงทายามาที่บ้านเลยอาศัยสารุเสมารุมอเรดับลอมแมนลิวจริงจริงเนี่ยสารุเสมารุมอเรดับลอมแมนซ์มาเรซ่าบ้านเนี่ยใช่แมนลิวที่เล็กเนี่ยใช่ตัวเจนเตียตัวเจนเตียเนี่ยใช่แมนลิวโอเคเขาบีอาศัยยี่สารุเสมารุมอเรดับลอมแมนลิวจริงจริงเนี่ยสารุเสมารุมอเรดับลอมแมนซ์มาเรซ่าบ้านเนี่ยใช่แมนลิวที่เล็กเนี่ยใช่ตัวเจนเตียตัวเจนเตียเนี่ยใช่แมนลิวโอเคเขาบีอาศัย
go ba phit ang lou pi lu ya le sa lo sa ma lu tuta tuta ang lou tuta ang lou pi lu ya yin no okay hou bi da so sa tin nge de khan ne ma bo chang na ri yak ga ni pi lo tu ga ni pi lo cenor lu ga ni tu go ku cha bo twe khun yi le pe tha me pyo chin da tu ana ma ma ne u bo kwa cenor ga ni pi lo awe yi ma ni me tu ga sa le ma ya u tai pi lo le ma ya u ku cha kwen cenor ga ni akhun yi pe tha me da so yin sa ma ya bi me le be तू आ ngà đi အပြုတ်မူဟာမကောင်းဘူးငါဒီအပြုတ်မူဟာမလုတ်တင်ဘူးဘယ်တော့ပဲအခွင့်အရေးတွေရနေပါစေမလုတ်ဘူးဆိုရင် तू आ သူ့ကိုဘာဖြစ်တယ်လို့ပြောလို့ရလဲဆရာဆရာမတို့ဆိုင်ဖြစ်ပါမယ်ဘော်ရဒီဗလော့မန့်ဖြစ်တယ်သူလို့ကျွန်တော်တို့ကပြောလို့ရတယ်နော်အဲ့တော့ကိုချင်းတရားကောင်းမွန်တဲ့သူလို့ပြောလို့ရတယ်ဘယ်တော့ပဲသူ့မှာအခွင့်အရေးတွေရနေနေ तू आ ဒီအခွင့်အရေးကိုအသုံးမချဘူးသူရရမြရသူရတဲ့လောက်ကိုသူစူးစမ်းပြီးရေးတယ်အဲဆိုသူ့ကိုကျွန်တော်တို့က moral development ကောင်းတဲ့သူလို့ပြောလို့ရမယ်နော်အဲ့တော့ဆရာတို့ဆရာမတို့ရောငယ်ငယ်တုန်းကအကြောင်းသားဘုရားနဲ့ရှင်းကြည့်ပါခင်ဗျာဒါဆိုရင် moral development ကောင်းတဲ့သူလို့ကိုယ့်ကိုယ်ကိုပြောလို့ရတာခင်ဗျာရပါတယ်ဟုတ်ရတာနော်ဟုတ်ကဲ့ဆရာဒါဆိုရင်ဆရာဆရာမတွေကရရမရရကိုရတာကိုကြိုးစားပြီးဖြေတဲ့သူတွေလို့ပြောလို့ရမှာပေါ့နော်ဟုတ်ပြီဒါဆိုရင်ကဲဟုတ်ပြီ assistive development လေးကိုကြည့်ကြည့်ရအောင်ခင်ဗျာဆရာဆရာမတို့ assistive development ဆိုတာကြတော့လေကျွန်တော်တို့ကရတာခံစားမှုကိုအဓိကပြောချင်တာအဲ့တော့ကျွန်တော်တို့ရဲ့ပိုင်ဝင်ခြင်းမှာဖြစ်နေတဲ့အရာတွေတခြားတော့ကျွန်တော်တို့က social နဲ့ပူးပေါင်းပြီးလောက်ကိုင်းဆောင်ရတယ်ဆိုရင်တခြားတော့ data တခြားတော့တိုင်းရင်းသားလူမျိုးတွေရဲ့ယဉ်ကျေးမှုတွေဓလေ့ထုံးစံတွေကိုတန်ဖိုးထားတဲ့ဖို့ထင်းထင်းဆောက်ဆောက်တတ်ဖို့လေးစားတတ်ဖို့အဲ့ဒီအရာလေးတွေကိုအတိမတ်ပြည့်တတ်စေဖို့ဆိုတော့ခံစားချက်ကလေးတွေကိုကျွန်တော်တို့ကရရှိအောင်လုပ်ပေးရပါမယ်တဲ့နောက်တစ်မျိုးအနေနဲ့ကျွန်တော်တို့ပြောရမယ်ဆိုလို့ရှင်တော့ကျွန်တော်တို့ကတောင်းသားလေးတွေကိုကျွန်တော်တို့ကနေပြီးတော့ရှင်လေးတွေပြေးလိုက်မယ်ဆိုသူတို့လိုချင်တဲ့ပုံစံလေးတွေကိုကျွန်တော်တို့ကဖန်တီးကြမယ်သူတို့ကိုယ်တိုင်ကအဲ့လိုဖန်တီးခြင်းအပြင်သူတို့ရဲ့ရတာခံစားမှုကနူးညံ့နေတာလားကြမ်းတမ်းနေတာလားဘယ်အရာပြောစီနူးဝယ်ကောင်းတာလားဆိုတော့တို့မှာရတာခံစားမှုရပို့ပြီးတော့ဖွံ့ဖြိုးတိုးတက်လာမှာဖြစ်ပါလေဒါကတော့ကျွန်တော်တို့က pragmatism ကနေပေးချင်တဲ့ general concept ကလေးဖြစ်ပါလေဒါဆိုကျွန်တော်နောက်ထပ် slide ကလေးတစ်ခုသွားလိုက်မယ်နော်ကြောက်ပြီးဒါဆိုဒီ slide ကလေးကိုလည်းကြောလိုက်ပါခင်ဗျာကဲဟုတ်ပြီဆရာဆရာမတို့ဒီမှာပညာရေးရဲ့အဓိကအရွယ်ချက်ကဘာတွေလဲတဲ့ကဲဒါဆိုရင်ပညာရေးရဲ့အဓိကအရွယ်ချက်ကဘာလဲဆိုတော့ကျောင်းသားကျောင်းသူတွေကိုပို့ပြီးတော့အထိပ္ပယ်ပြည့်ဝတဲ့အသိပညာဘုဒ္ဓရာတွေကိုပေးနိုင်တဲ့ပတ်ဝန်းကျင်မျိုးဖြစ်ရမယ်ကျောင်းဆိုတာပညာရေးဆိုတာကကြတော့ကဘဝအတွက်ပြင်ဆင်ပေးရုံတသက်ပဲမဟုတ်ဘူးပြောချင်တာလေအလောက်ကိုင်းလေရဖို့လစာတွေကောင်းဖို့ပဲမဟုတ်ဘူးပညာရေးဆိုတာဘဝတစ်လျှောက်လုံးလေ့လာသင်ယူနေရမယ်အရာတစ်ခုဖြစ်တယ်လို့အဓိကပြောချင်တယ်เนาะဒါဆိုရင်နောက်ထပ်စာကြောင်းလေးကိုကြည့်ကြည့် individual ရဲ့ individual ရဲ့ဆိုတာကြတော့လေလူတစ်ယောက်ကကိုယ့်ရဲ့လုပ်ငန်းနေမှာလည်းပဲပါဝင်ဆောင်ရမှာဖြစ်တယ်လို့လူပါအဖွဲ့အစည်းရဲ့လုပ်ငန်းနေမှာလည်းတိတိကျကျနဲ့ပါဝင်ဆောင်ရမှာပြောချင်တာတော့လူဆိုတာ social being ပဲเนาะအဲ့တော့တယောက်တည်းတူတည်းနေလို့ရတာမဟုတ်ဘူးလူတွေနဲ့ပေါင်းသင်းဆက်ဆံနေရတာဖြစ်တဲ့ကြောင့်မလို့လူမှုရေးအရေးကိစ္စရက်ဒီမှာတိတိကျကျနဲ့ပါဝင်ဆောင်ရွက်တဲ့သူဖြစ်ဖို့လိုအပ်ပါတယ်တဲ့ဂျွန်ဂျူဝီပြောခဲ့တဲ့ပညာရေးရဲ့အဓိကအရွယ်ချက်ကတော့ group တ
တဖို့လွယ်တယ်တို့တချင်းဆိုတာဘာလဲဆိုတော့ကိုယ့်ရဲ့သဘာဝလောကကြီးမှာဘာတွေဖြစ်ဖြစ်ပြောင်းလဲနေတယ်လဲဆိုတာကိုလည်းပဲနားလည်ရမယ်ပြီးရင်အဲ့ဒီသဘာဝလောကကြီးနဲ့ဟာမိုနီတယံဇာတာဖြစ်အောင်တဟဇာတာဖြစ်အောင်အဲ့ဒီပတ်ဝန်းကျင်ကြီးကိုငြိမ်းချမ်းမှုတွေကိုလည်းပဲအတိအမှတ်ပြုပြီးတော့အဲ့ဒီသဘာဝလောကကြီးတစ်ခုလုံးတို့တက်အောင်လည်းပဲစူးစမ်းအထောက်အပါမယ်တဲ့နော်ဒါကိုပြောချင်တာဖြစ်ပါလေဒါဆိုကျွန်တော်ကနောက်ထပ် slide ကလေးတစ်ခုသွားလိုက်မယ်ခင်ဗျာပြောပြီဒါဆိုရင် method ပေါ့เนาะအဲ့တော့ဒီ pragmatism ကိုကျွန်တော်တို့ကရှင်းသုံးတော့မယ်ဆိုရင်ကျွန်တော်ကဘယ်လို method တွေကိုအသုံးပြုလို့ရလဲဆိုတော့ flexible education method ခင်ဗျာဆရာဆရာမတို့ဘယ် method မျိုးကိုမဆိုကျွန်တော်တို့ကရှင်းသုံးလို့ရတယ်လို့ပြောချင်တာเนาะဘယ်ပုံမှန်အဖြစ် lecture method ကိုပဲသုံးရမယ် discussion method ကိုပဲသုံးရမယ်လို့ပုံသေးတတ်မှတ်ထားစီရမလို့သူ့ရဲ့ဘာသာရဲ့သူ့ရဲ့အခြေအနေပေါ်မှာမူတည်ပြီးတော့မှကျွန်တော်တို့ဒီသင့်တော်တဲ့ education method တွေကိုသုံးလို့ရပါတယ်ဒါဆိုရင်ဒီrecommendation ကိုကျင့်သုံးတော့မယ်ဆိုရင်ဘယ်သူတွေကအဓိကကြားလဲဆရာဆရာမတို့ကလေးတွေပါဆရာကလေးတွေအဓိကကြားတယ်ဟုတ်ပြီဒါဆိုရင်ကဲနောက်ထပ်တစ်ချောင်းလေးကိုစစ်ကြည့်ပါအောင်ခင်ဗျ recommendation နည်းလမ်းကိုကျင့်သုံးတော့မယ်ဆိုရင်ပထမဆုံးဘာကိုအခြေခံနဲ့သင်နည်းမတ်တပ်ကိုသုံးရမလဲဆရာဆရာမတို့လှုပ်ရှားမှုအခြေခံဟုတ်တယ် activity based ကလေးလေးတွေကို activity လေးတွေပေးရနော် activity လေးပေးပြီးအုပ်စုလေးတွေဖွဲ့ပြီးတော့ activity လေးတွေပေးရမယ်ကဲဟုတ်ပြီမျိုးရရဲ့သဘာဝပတ်ဝန်းကျင်ကြီးမှာရှိနေတဲ့အဲဘောနောကောင်းတဲ့အရာလေးတွေမင်းတို့ရဲ့သဘာဝပတ်ဝန်းကျင်ကြီးကိုထိမ့်သိမ်းဆောက်ရှောက်ဖို့အတွက်ဘယ်လိုလိုအရာတွေလိုအပ်တယ်လဲဆိုပြီးတို့ activity လေးတွေပေးမယ်ဒီနေ့ခင်မှာဆိုရင် communication skill communication ကောင်းဖို့ဘာတွေလိုအပ်တယ်လဲဘောနော collaboration ကောင်းဖို့တဆိုရင်ဘာတွေလိုအပ်တယ်လဲစည်းကမ်းကောင်းဖို့တဆိုရင်ဘာတွေလိုအပ်တယ်လဲဘောနောအဲ့လိုလေးတွေကျွန်တော်တို့လောက်ခိုင်းလို့ရတယ်လို့ activity အနေနဲ့ဆိုလို့ရှိရင်လည်းចောင်းသားလေးတွေကိုဘောနောကျွန်တော်တို့အားနေပြီးတော့ exercise နဲ့ပတ်သက်ပြီးလို့ရှိရင်လည်းကျွန်တော်တို့အားနေဘယ်လို exercise ကလေးတွေကောင်းလဲဆိုပြီးတော့ကျွန်တော်တို့ကသူတို့အဲ့တပီးလေးတွေပေးပြီးတော့ကျွန်တော်တို့ကနေလက်တွေ့တက်တာလောက်ကန်ဆောင်ရွက်ခိုင်းလို့ရပါတယ်။အဲကောက်ပြီဒီလိုမျိုးကျွန်တော်တို့ဒီ pragmatism ကိုသင်ကြရခြင်းသည်ဘယ်အတွက်ပြင်ဆင်ပေးတာလဲခင်ဗျာဆရာဆရာလက်တွေ့ဘဝအတွက်ပါရှင်။လက်တွေ့ဘဝအတွက်ပြင်ဆင်ပေးတာเนาะဒါဆိုကဲလက်တွေ့ဘဝတွေပြင်ဆင်ပေးတာဖြစ်တဲ့ကြောင့်မို့ပြဿနာတစ်ခုကိုဖြေရှင်းမယ်ဆိုရင် hand on အခြားသောသူတွေဖြေရှင်းတာလားသူတို့ကိုယ်တိုင်ဖြေရှင်းရအောင်ကိုယ်တိုင်ဖြေရှင်းပါသူတို့ကိုယ်တိုင်ဖြည့်ရှင်းရမယ် experimentation မလုပ်ရမလဲခင်ဗျာ experimentation သူတို့ရဲ့ test လုပ်ရမယ်သူတို့ကိုယ်တိုင်လက်တွေ့လက်တွေ့မလုပ်ရမလဲခင်ဗျာသူတို့ကိုယ်တိုင်စမ်းတက်ရမယ်သူတို့သူတို့ကိုယ်တိုင်လက်တွေ့စမ်းတက်ရမယ်ဟုတ်ပြီလားဆိုနောက်ဆုံးလေးကိုကြည့်ကြည့်ခင်ဗျာဘယ်တင်ယူမှုပုံစံအဓိကသုံးရမလဲ objective function ဘာလို့ပါဆက်ကဲဟုတ်ပြီဒီစာလေးကိုကြည့်ကြည့်တာနဲ့ activity based hand on experimentation project based cooperative learning ဆိုတဲ့အရာတွေဟာ pragmatism ကိုရှင်းသုံးတော့မယ်ဆိုရင်ကျွန်တော်တို့အသုံးပြုရမယ် teaching ဘာတွေလို့ပြောလို့ရလဲဆရာဆရာမတို့ teaching strategy အဲဟုတ်တယ်နော် teaching strategy တွေလို့ပြောလို့ရတယ်နော်အဲသင်ကြားလို့ရတယ်သင်နည်းမသက်တွေလို့ပြောလို့ရတယ်ဒါဆိုရင်ဒီ programmatism မှာဘယ်သူဘဟုပြုလဲဆရာဆရာမတို့ကလေးဘဟုပြုတယ်ဟုတ်ပြီ realism မှာတော့ဘာဘဟုပြုလို့ပြောခဲ့လဲကျွန်တော် curriculum အဲ curriculum ဟုတ်တယ် idealism မှာကျတော့ဘာဘဟုပြုလဲဆရာဆရာမတို့ teacher အဲဟုတ်တယ်ဟုတ်ပြီ။ Okay ဟုတ်ပြီ။ဒါဆို pragmatic curriculum ကိုတွားကြည့်အောင်ဆရာဆရာမတို့ pragmatic curriculum ကတော့လေဘယ်အမှပြင်တမိုင်းဘာသာရဲ့တင်းချာဘာသာရဲ့အဲယူပဗေဒဘာသာရဲ့လို့အဲ့လိုပုံသေးမတတ်မှတ်ထားဘူးသူကလေဘယ်ဘာသာရဲ့မျိုးမဆိုအားလုံးအကျုံးဝင်နေဆရာဆရာမတို့ diversify ဆိုတဲ့အဓိပ္ပာယ်ကအမျိုးအစားအများကြီးရှိရဲ့တင်းယိုးညွတ်တဲ့နေရာလေအာပြောချင်တဲ့အဓိပ္ပာယ်ကဘယ်လိုဘာသာရဲ့မျိုးကိုမဆိုလေးလာတင်ယူလို့ရတယ်ဟုတ်ပြီနော်ဒါဆိုရင်အဲ့လိုဘလို့ဘာတဲ့မျိုးကိုမဆိုလေးလာတင်ရောက်မယ်ဆိုရင်တင်ယိုးညွန်းတဲ့တစ်ခုရေးဆွဲတဲ့အခါမှာအဲ့ဒီတင်ယိုးညွန်းတဲ့နေ့မှာဘလို့အရာကိုအဓိကအလေးထားတဲ့အကြောင်းအရာတွေထည့်သွင်းပေးထားမယ်ဆရာဆရာမတို့အစိမ့်ရောင်လေးနဲ့ရေးထားတယ် Progress Central Learning ရေးဟုတ်ပြီနော်ခလေးတွေကိုယ်တိုင်ပြဿနာတွေကိုများများဖြေရှင်းရတဲ့အကြောင်းအရာလေးတွေကိုတင်ယိုးညွန်းတဲ့နေ့မှာထည့်ပေးရမယ်လို့ပြောချင်တာဒါဆိုရင်အဲ့လိုပြဿနာရက်တွေကိုဖြေရှင်းတော့မယ်ဆိုရင်where are information သတင်းအချက်အလက်တွေဟာဘယ်ကနေလာကလေးအာရီယာတွေဟာဘယ်ကနေပြီးတော့ဆင့်သက်လာကလေးဆိုတာတွေကိုចောင်းသားတွေကိုယ်တိုင်များများစဉ်းစားရတယ်အချက်အလက်တွေကိုများများရှာဖွေရတယ်သင်ယူညွန်းတဲ့နေကိုရေးဆွဲရပါမယ်တဲ့ပြီးရင်အဲ့ဒီသင်ယူညွန်းတဲ့နေမှာ how to material use အဲ့ဒီကျွန်တော်တို့ခုနရှေ့မှာပြောခဲ့တဲ့ tools တွေကိုဘယ်လိုအသုံးပြုရမလဲဆိုတာလေးလည်းပဲသင်ယူညွန်းတဲ့နေမှာထည့်ထားမယ်ပြောချင်တာလေသင်ငန်းစာတစ်ခုကိုသင်ပြီးဆိုရင်ဒီသင်ငန်းစာကိုမှာဘာအကြောင်းအရာကိုသင်မယ်
ဒါအဲ့ဒီအကြောင်းအရာတွေကနေပြီးတော့မှဘယ်လိုအချက်အလက်တွေကိုအဓိကရရှိစေချင်တာဖြစ်တယ်။အဲ့ဒီအချက်အလက်ကလေးတွေကိုရရှိဖို့အတွက်ကျွန်တော်တို့ဒီဘလို့တိထကူပစ္စည်းတွေကိုအသုံးပြုမလဲ။ဒါလေးတွေကိုလည်းပဲသင်ယူညွန်းနေတဲ့မှာပြည့်ပြည့်ဝဝနဲ့ကျွန်တော်တို့ကရေးဆွဲထားရပါမယ်တဲ့။အဲ့လိုမျိုး pragmatism ကိုအဓိကအလေးထားတဲ့ယနေ့ခေတ်ကိုအဓိကအလေးထားတဲ့အဲ့ဒါကြောင့်မလို့ယခင်တုန်းကရှိခဲ့တဲ့ traditional discipline ယခင်တုန်းကဘာသာရပ်တွေရဲ့ဂါရောပြတ်ကွယ်သွားမှာလားယခင်တုန်းကဘာသာရပ်တွေကိုရောထည့်သွင်းစဉ်းစားဖို့လိုအပ်သလားဆိုတာတွေကိုလည်းပဲသင်ယူညွန့်ကိုရေးဆွဲမဲ့သူတွေကထည့်သွင်းပြီးတော့စဉ်းစားရပါမယ်ဒါကိုပြောချင်တာเนาะဆရာဆရာမတော်အဲ့တော့ pragmatist ကလေးကိုလည်းပြောလိုက်လို့ရှိရင်ဘယ်ဘာသာရပ်ရဲ့လို့အတိအကျသတ်မှတ်ထားခြင်းလုံးဝမရှိဘူးဘယ်ဘာသာရပ်မြုပ်မဆိုသင်လို့ရတယ်ဒါပေမဲ့ပြဿနာကိုအခြေပြုတဲ့သင်မှုဒီကိုညာညာဥတီတဲ့သင်ယူညွန့်ဖြစ်ရမယ်အဲ့ဒီသင်ယူညွန့်နေမှာဘယ်လိုအချက်လက်ကလေးတွေကိုဥတီပြီးတော့နောက်ထပ်ရှာဖွေသွားမလဲပြီးရင်အိုင်ဒီယာတွေကိုဘယ်ကနေပြီးတော့ရှာဖွေမလဲပြီးရင်အဲ့ဒီအိုင်ဒီယာတွေရရှိဖို့တဲ့ဘယ်လိုနည်းလမ်းတွေကိုကျင့်သုံးမလဲဆိုတာတွေကို pragmatic plan ထဲမှာထိထိရောက်ရောက်နဲ့ကြာထန်းထားရမှာဖြစ်ပါတယ်ဒါဆိုရင်နောက်ထပ် slide ကလေးတခုသွားရအောင်ခင်ဗျာရောက်ပြီဆရာတွေရဲ့အခွင့်အရေးနာပေါ့ဆရာတွေရဲ့အခွင့်အရေးနာက trainee and education trainee နဲ့ education ကိုကျွန်တော်ကပြောပြခြင်းလေเนาะဒါလေး training ဆိုတာကကျွန်တော်လေးလေ့ကျင့်ပေးတာအပြုအမူတွေကိုပြောင်းလဲသွားအောင်ပဲလုပ်ပေးတာကအပြုအမူတွေကိုပြောင်းလဲသွားရအဓိပ္ပာယ်အဓိကထားတာက training ဖြစ်ပြီးတော့အပြုအမူတစ်ခုလည်းပဲမဟုတ်ဖဲနဲ့သူတို့ရဲ့အတွေ့အခေါ်တွေသူတို့ရဲ့အသိပညာတွေသူတို့ရဲ့ဉာဏ်တွေအားလုံးပြောင်းလဲသွားဖို့အတွက်ကဘယ်သူဖြစ်မယ်လို့ထင်လဲဆရာဆရာမတို့ education ဟုတ်ပြီ training နဲ့ education ကွက်ကွက်ပြားပြားကိုမှတ်ထားရမယ်နော်ဆရာဆရာမတို့ training ဆိုတာကကျတော့ကျောင်းသားတွေရဲ့အပြုအမူတွေဟာမှားယွင်းနေတယ်ဆိုရင်အဲ့ဒီမှားယွင်းနေတဲ့အပြုအမူလေးတွေကိုပဲပြင်ပြုံတက်တက်ပဲလုပ်ပေးရင် training နော်အဲ့လိုအပြုအမူလေးတစ်ခုပဲမှောက်ခဲနဲ့လုံးဝကိုအသိပညာဘိုးစရာတွေပြောင်းလဲသွားတယ်ဆိုရင်အဲ့ဒါက education လို့ခေါ်တယ်အဲ့တော့ဘယ်သူကပုံမြင့်မယ်လို့ထင်လဲဆရာဆရာမတို့ education ဒါကြောင့် education ဆိုတာ lifelong learning process လို့ပြောထားတာ training ဆိုတာကျတော့2လသင်တယ်လို့3လသင်တယ်လို့ကျွန်တော်တို့မှာရှိရလေဒါပေမဲ့ education ကကျတော့အဲ့လို2လသင်တယ်3လသင်တယ်ဆိုတာမရှိဘူးဘဝတစ်ဆောင်လုံးလေ့လာသင်ယူနေရမှာဒါကြောင့် education ဆိုတာမြင့်ပါတယ်ဒါကြောင့်ဆရာဆရာမတွေဒီကျောင်းသားတွေကို training လိုအပ်ရင် training ပေးရမှာဖြစ်တယ်လို့ education အရာလေးပဲလိုအပ်တဲ့အခြေအနေပေါ်မှာမူတည်ပြီးပေးရပါမယ်ပြီးရင်ဆရာဆရာမတစ်ယောက်ဟာဆိုရင် pragmatic teacher တစ်ယောက်ဟာဆိုရင်ဘာသာရဲ့ level မှာ competence မဖြစ်နေဖို့လိုအပ်တယ်ဆရာဆရာမတို့专精那么，好的，专精不乱。那所以，我讲啥哩？就自己想想嘛咯。谁阿弟要撇拉比？所以，哥其他的 idea 哩，哥也对阿面阿有啥哩？哥是对内部阿对 learning activity， 对于某你嘞阿苗苗个阿当比阿面，咱们先把第七面带了标开嘞，喏，想想嘛咯。cooperative learning 咯 ，hand on 咯。နော် problem based learning တို့အဲ့ဒီအရာတွေအားလုံး experimentation တို့အားလုံးဒီ learning activity လေးတွေဖြစ်တယ်အဲ့ဒီကနေမှတစ်ဆင့်ကျောင်းသားတွေရဲ့ idea တွေကိုပို့ပြီးတော့ကောင်းမွန်တဲ့ idea လေးတွေကိုပေါ်ထွက်အောင်လုပ်ပေးနိုင်တယ်ပြီးရင်နောက်တစ်ခါကျတော့ကျောင်းသားတွေကိုပို့ပြီးတော့အကြောင်းအရာတွေကိုနားလည်လာအောင်ပို့ပြီးတော့ကျွမ်းကျင်လာအောင်ကူညီပေးရပါမယ်နောက်တတိယတစ်ချက်ကကျတော့ကျောင်းသားတွေကိုယ်တိုင်လက်တွေ့လက်ကိုင်ဆောင်ရွက်နိုင်တဲ့ပတ်ဝန်းကျင်လေးတွေကိုဖန်တီးထားရမယ်နောက်ဆုံးတစ်ခုကကျတော့ကျောင်းသားတွေတကယ်နားလည်သွားလားကျန်းကျင်သားသလားဆိုတာကိုစစ်ဆေးမှုလုပ်ရပါမယ်။နောက်ဆုံးတစ်ခုကကျတော့ကဒါဆိုရင်ကျောင်းသားတွေရဲ့စိတ်ဉာဏ်ဉာဏ်သိပိုင်းဆိုင်ရာရောကျောင်းသားတွေရဲ့စိတ်ခံစားမှုပိုင်းဆိုင်ရာရောဖွံ့ဖြိုးတိုးတက်နိုင်စေတဲ့သင်ယူမှုပတ်ဝန်းကျင်တစ်ခုကိုကျွန်တော်တို့ကဖန်တီးတည်ဆောက်ရပါမယ်။ဒါကိုပြောချင်တာဖြစ်ပါတယ်။ကဲဟုတ်ပြီ။ဒါဆိုနောက်ဆုံး slide ကလေးရောက်ပြီနော်ဆက်လက်ဆက်မလို့ကဲဟုတ်ပြီ။ recommendation မှာကျွန်တော်တို့ဒီအရှိမကျွန်တော်ပြခဲ့တဲ့အရာတွေကောင်းတဲ့အရာတွေလည်းရှိခဲ့သလိုဝေဖန်ခဲ့တဲ့သူမှထောက်ပြခဲ့တဲ့အရာတွေလည်းရှိပါတယ်တဲ့။ကဲဘာကြီးရှိလဲဆိုတော့ downplaying the acquisition of knowledge အသိပညာဘုဒ္ဓတာတွေကိုသူတို့ကအလေးပေးမှုရောက်တယ်။အဲ့တော့ recommendation ဆိုဘာလို့ပဲအဓိကအလေးထားနေလဲဆရာဆရာမတို့။ကလေးကိုဘဟုပြုကလေးကိုဘဟုပြုပြီးတော့ experimentation ဆိုတဲ့ဘာလို့ပဲအဓိကအလေးထားနေလဲ။အသိလို့ပြုလည်းဒီလိုကိုပဲအဓိကအလေးထားနေရဆိုရင်အသိပညာဘုဒ္ဓတာပိုင်းမှာဘာဖြစ်သွားမလဲဆရာဆရာမတို့။ခါနေတော့ဘယ်လိုပြောချင်တာ down playing ဆိုတာလေအသိပညာဘုဒ္ဓတာတွေကိုစူးစောင်းတဲ့အခါမှာသူတို့မှာအားနည်းမှုတွေရှိနိုင်ပါတယ်တဲ့အဲ့လိုပြောချင်တာနော်လိုအပ်ချက်တွေရှိနိုင်ပါတယ်တဲ့ကြည့်ဟုတ်ပြီလားဆိုရင်နောက်တစ်ခုအကြည့်ကြည့်ခင်ဗျာဆရာဆရာမတို့ watering down the curriculum by taking piece of this without going in depth အဲ့တော့ကျွန်တော်တို့ဒီသင်ခန်းစာအကြောင်းအရာတစ်ခုရှေ့မှာပြောခဲ့တယ်ဘာကာရီကူလမ်လို့ပြောခဲ့လဲဆရာဆရာမတို့ pragmatic ကာရီကူလမ်က science project ဘာရီကူလမ်ဘာကာရီကူလမ်လဲဆရာဆရာမတို့ဒီနဲ့စခဲ့တယ်လေ
Dita de mau diu. Device. Jawab. Dai. ไอ้ได้มาสฟ้าได้มาสฟ้าเอ้ได้มาสฟ้าได้มาสฟ้าเอ้ได้ไปอ่ะดิตีนยูญูเนเน่มาสิได้อาจารย์อย่างกูเน่ๆๆๆตั้วล่ะบ่กูโหอ่ะเน่ๆดีอ่ะเน่ๆๆไฉ่เสร็จพี่แล้วตั้วล่ะไอ้นี่ด้วยจังมะรู้เน่ๆๆๆตั้วล่ะมะห่อเดไอ้ด้วยจังมะรู้เตียนยูญูเนี่ยหาอปอยังเสร็จพี่แล้วตั้วได้ปုံစံမျိုးนี่ဖြစ်နေတယ်ไอ้หลุပြောจินน่ะเนาะเสียเสร็จมะรู้วาตาริงทาวซ่ายีเนี่ยล้างฉะไล่รู้สิยิง ไส้ๆอ่ะมามากล้วยจีตัวเลยสุดแล้วตะบอดีอ่ะเลยตัวเต็นซ้าพี่ပြောท่าเนเน่ๆๆๆๆตัวด่าหมดเพิ่นเนี่ยโหราซะซะดีอ่ะซะซะตัวได้อาคามาจ้องหน้าดิเนี่ยอ้งหน่าแท้โหดีอาจารย์อ่ะหาแท้ๆวนๆเนี่ยยาตัวมาบ่พูรู้ပြောจินน่ะเนาะโหราเนเน่ดีหาเนเน่เนี่ยตีตัวมั้ยดาใบแม้ดีแท้บ่พี่တော့ดิไม่ยาตัวနိုင်มาหูเด้เอลุပြောจินน่ะเนาะเสียรู้เสียมาแล้วอ่ะ practical ပဲဥစားပေးနေတယ်ပြီးရင်လက်တွေ့အလုပ်ဖြစ်မြောက်ရေးပဲဥစားပေးနေတဲ့ခါမှာ traditional ကဘာဖြစ်သွားမလဲဆရာဆရာမတို့ tradition ကိုရီဂျက်ရှင်ဘာဖြစ်ရာရောက်သွားမလဲဆရာဆရာမတို့ချီယိုဆန်တော့ရှင်ယိုဆန်တဲ့အရာကိုကျွန်တော်တို့ဘာလုပ်လိုက်တာလဲအတူတူပဲလဲဆရာဆရာမတို့ချက်ချလိုက်တာအင်းလင်းပေးလိုက်တယ်ချက်ချလိုက်တာဟုတ်လားပြောချင်တဲ့အဓိပ္ပာယ်လေဒီ progressive အမြဲတမ်းတိုးတက်ဖို့အမြဲတမ်းပြောင်းလဲဖို့အဲ့ဒါကိုပဲဥဒီနေမဲ့လူတွေဟာတိုးတက်ရေးပြောင်းလဲရေးကိုပဲဦးစားပေးနေတဲ့အချိန်မှာကျွန်တော်တို့ဒီဘာတွေအားနေသွားမလဲဆရာဆရာမတို့တိုးတက်ရေးကိုပဲဦးစားပေးနေမယ်ဆိုဘာကိုပြောင်းဘာတွေအားနေသွားမလဲဆရာဆရာမတို့ เออจ้วยเดเลยจอกมาเนาะโตเก็บผู้အတွက်စမ်းတမ်းနေရင်းနဲ့လူတွေရဲ့အသက်တွေလူတွေရဲ့အသက်တွေကိုခြာနေတာတွေဖြစ်မယ်เนาะအဲ့လိုမျိုးပြောမယ်တိုးတက်ရေးကိုပဲဦးစားပေးနေလူတွေရဲ့စီးပွားရေးလူတွေထိုင်မှုပုံစံတွေကိုဖြည့်ဆည်းစေတဲ့အရာမျိုးတွေဖြစ်ကောင်းဖြစ်သွားနိုင်တယ်เนาะရင်ကျေးမှုတွေလည်းပဲဖြည့်ဆည်းကောင်းဖြည့်ဆည်းသွားနိုင်တယ်เนาะအဲ့တော့ယနေ့ခေတ်ရဲ့နီးလန်းတွေကိုတုံ
competency for the teacher. See, I do, yeah, can I got see, I did, but yeah, never I'm a papi, I'm a general, your talent, sir. Sam, I'm a general, your talent. Sally Samari, but my PI, yeah, PP is only see as Rashina, and I said, Samaro. မရှိပါဘူးရှင်ဟုတ်ပါမရှိရကြဒီလိုမျိုးဆရာဆရာမတယောက်ဖြစ်လာရင်ကွန်ပျူတာစီကျွမ်းကျင်ရမယ်လို့ပြောထားတဲ့အရာကြီးอ่ะကျွန်တော်တို့အနေနဲ့မေးခွန်းထုတ်ဆရာကြီးဖြစ်နေเนาะပြောခြင်းတဲ့တည်းပဲอ่ะဟောပါတော့အဲဒီဆောင်နေဆရာဆရာမဆရာမရှိဘူးလိုအပ်ချက်ဆိုတာရှိနေမှာပဲအဲဒါကြောင့်မလို့ကွန်ပျူတာစီဖြစ်ဖို့အတွက်ဆိုရင်တော့ခင်ဗျားမာလေဒါကိုဝေဖန်ထောက်ပြပေးတာဖြစ်ပါတယ်အဲ
ဟုတ်ကဲ့ဟုတ်အဲ့ဆိုရင်ကျွန်တော်ပြန်ညီကောင်းလေးထုတ်ရအောင်နော်ပရဂမတစ်ဇင်ဆိုတာဒီဘာဝါတာလဲဆရာဆရာမတို့ လက်တွေ့ဝါဒီကလက်တွေ့ဝါဒီလက်တွေ့အလုပ်ဖြစ်မြောက်ရေးဝါဒီအဲ့တော့သူတို့အတွက်လက်တွေ့အလုပ်ဖြစ်မြောက်ရေးဝါဒီဆိုတာအမြဲတမ်းထာဝရတည်မြဲနေတာလားခင်ဗျာလက်တွေ့ဝါဒီဟုတ်ပါဘူးလက်တွေ့နေရာဒေသသူ့ရဲ့အချိန်ကာလပေါ်မှာမူတည်ပြီးပြောင်းလဲနေတယ်ဒါဆိုရင်သူ့အတွက်ဒီနေရာဟာမှန်ဒီနေရာအတွက်ဒီပစ္စည်းဟာအသုံးဝင်နေဆိုရင်ဒါသူ့အတွက်အမှန်တရားပဲနောက်တစ်နေရာအတွက်နောက
ဟုတ်ရင်ကျွန်တော်တို့ဒီအသိပညာဘုဒ္ဓတွေကိုရရှိဖို့အတွက်ဘယ်ကနေရရှိရမှာလဲဆက်လက်ဆက်မှာလို့အသိပညာဘုဒ္ဓတွေဘယ်ကနေရရှိနိုင်လဲ Environment
Natural sa bayan ni yama le sa samaro. Hello. Jala kau ni. Jala kau ni.